ဘောင်ပြည်သူမကြီးရှိနေတဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါလို့နှုတ်ဆက်ပါရစေ။အစင်သိပြီလား။အစင်သိပြီလားခမ ya ။အစင်သိပြီတဲ့လက်ထောင်ကြည့်ပါဦး။ဘိုးအရန်တော်ပါတယ်။လက်ခုပ်တန်ကြဲကြဲလေးခမ ya ။အဟိုးနော်အရန်တော်ပါတယ်။ဟုတ်ပြီဆိုတော့ပထမဦးစွာနမည်မိတ်ဆက်ပေးမယ်။အာကျွန်တော်ရဲ့နမည်ပေါ့နော်ကျွန်တော်ရဲ့နမည်ပြည့်စုံခလဲဆိုလို့ရှိရင်ဝင်းကိုဦးလို့ခေါ်ပါတယ်ဒါကကျွန်တော်ကိုဒါစီးပွားရေးခွင့်လာနဲ့မိတ်ဆက်ပေးခဲ့တဲ့ကျွန်တော်ရဲ့ upline ဖြစ်ပါတယ်ကျွန်တော်ရဲ့ upline ရဲ့နမည်ကတော့အမမီဒီအင်လို့ခေါ်ပါတယ်ခမရကျွန်တော်ဆိုလို့ရှိရင်ဒါကျွန်တော်ရဲ့အထက် leader ဖြစ်တယ်ဒါကျွန်တော်ကိုအမြဲတမ်းဆွဲခေါ်လာပေးတယ်ကျွန်တော်ရဲ့ခေါင်းဆောင်ဖြစ်ပါတယ်ကျွန်တော် leader ကြီးကိုတတ်နိုင်ဦးဖြစ်ပါတယ်ခမရဆောရီโอเคတစ်ချက်လာလို့ပြီเนาะတစ်ချက်လာပြီโอเคเนาะမှာဆိုလို့ရှိရင်ကျွန်တော်ရဲ့အထက်လီတာဖြစ်တဲ့ဒိုင်မွန်မယမင်းခိုင်ဖြစ်ပါတယ်ခင်ဗျာအနောက်ဆိုလို့ရှိရင်ဒါကျွန်တော်ရဲ့နီးပြဖြစ်ပါတယ်ကျွန်တော်ရဲ့နီးပြကတော့ blue diamond ရဲ့တစ်ချက်မတ်ဇူလိုင်ဝင်းဖြစ်ပါတယ်ခင်ဗျာဆိုတော့ဒါဒီအထက် upline ၄ယောက်ဒီကျွန်တော်ရဲ့ upline တွေဖြစ်ပါတယ်ကျွန်တော်ကိုဒီနေ့ဒီနေ့အထိရောက်အောင်ဆွဲခေါ်လာပေးခဲ့တဲ့ခေါင်းဆောင်တွေလည်းဖြစ်ပါအောင်မြင်မှုအတွက်အဓိကလိုရတဲ့တန်ဖိုး၅ချက်ထိုင်းလိုမျိုးဆိုရင်ဟာခဏီယုံလို့ခေါ်ပါတယ်တန်ဖိုး၅ချက်ပေါ့ဆိုတော့ဒီနေ့ပညာရဲ့ဟာဆိုလို့ရှိရင်တကယ့်ကိုမှအရန်အရေးကြီးပြီးတော့မှအတိတ်ပဲရှိတဲ့ပညာရဲ့ဖြစ်ပါတယ်ဘာလို့လဲလို့မရင်ဒီနေ့ဒီပညာရဲ့ဟာဆိုလို့ရှိရင်ကုမ္ပဏီပိုင်ရှင်ဖြစ်တဲ့ဒေါက်တာစစ်သွေးကိုတိုင်ကလက်ဆင့်ကမ်းတင်ပေးတဲ့ပညာရဲ့ဖြစ်ပါတယ်သူကိုတိုင်ဘုရားဆိုလို့ရှိရင်အဓိကအနေနဲ့အချက်၅ချက်နဲ့ကျွန်တော်လောက်ရောက်မယ်ဆိုပြီးတော့မှဟာခဏီယုံသူလက်ရှိကတင်ပြပေးခဲ့တာဖြစ်ပါတယ်โอเคဆိုတော့အောင်မြင်မှုအဓိကလိုအပ်တဲ့တန်ဖိုး၅ချက်မှာဆိုလို့ရှိရင်ပထမအုပ်ဆုံးနံပါတ်1နဲ့ဆိုလို့ရှိရင်တဲ့ပြင်းပြတဲ့အောင်မြင်ခြင်းစိတ်ရှိခြင်းတဲ့ဟုတ်ပြီနော်ဆိုတော့နံပါတ်2ချက်နဲ့ဆိုလို့ရှိရင်တဲ့တည်ယူမှုကိုတဲ့ချစ်မြတ်နိုးခြင်းတဲ့နံပါတ်3နဲ့ဆိုလို့ရှိရင်တဲ့ယောသားဖြောင့်မတ်သူဖြစ်ခြင်းနဲ့စိတ်ချလို့ရတဲ့သူဖြစ်တယ်နော်နံပါတ်၄နဲ့ဆိုလို့ရှိရင်နဲ့အဖွဲလိုက်အလုံးလုံးတက်ရှင်နဲ့ထာမငံပင်ထင်းနံပါတ်၅နဲ့ဆိုလို့ရှိရင်မြှောက်ဝေတတ်သောစိတ်နှလုံးသားရှိခြင်းနဲ့နော်ကိုယ်ကလူအများကိုမြှောက်ဝေပေးတတ်တယ်လူအများကိုဒါလက်ဆင့်ကံပေးတတ်တဲ့နှလုံးသားပေါ့ဒါကိုယ်မှရှိတယ်လို့ပြောလို့ရတယ်ဟုတ်ပြီဆိုတော့တော်ပေးပါโอเคဆိုတော့ပထမဆုံးနံပါတ်1ချက်နေねပြင်းပြတဲ့အောင်မြင်ခြင်းစိတ်ချီးခြင်းနဲ့ဒီနေ့ကျွန်တော်စီးပွားရေးကိုကျွန်တော်တွားတဲ့နေရာမှာလူတရားဟာကိုလိုချင်တဲ့အောင်မြင်မှုစီကိုရောက်ဖို့အတွက်ပြင်းပြတဲ့အောင်မြင်ခြင်းစိတ်ရှိဖို့မလိုဘူးလားခင်ဗျလိုတယ်အရန်လိုတယ်နော်ပြင်းပြတဲ့အောင်မြင်ခြင်းစိတ်ဆိုဘယ်လိုပုံစံမျိုးလဲကိုတကယ်လူကြည့်နေပြီဆိုတဲ့ခံစားချက်မျိုးကိုတကယ်ဒီအရာကိုလိုလားပါတယ်ဆိုတဲ့ခံစားချက်မျိုးအဲ့လိုခံစားချက်မျိုးကိုပြင်းပြတဲ့စိတ်လို့ခေါ်ပါတယ်နော်ဒါအလုံးနားလည်ကြတဲ့ခံစားချက်တစ်ခုပေါ့ဆိုတော့ကျွန်တော်မှပြင်းပြတဲ့အောင်မြင်ခြင်းစိတ်တွေရလာဖို့အတွက်ကျွန်တော်ဘာတွေလိုအပ်လဲဆိုလို့ရှိရင်ပထမဦးစေကျွန်တော်ရဲ့ယုံကြည်မှုလိုပါတယ်ခင်ဗျယုံကြည်မှုကောင်းပေါ့ကျွန်တော်စီမှာကျွန်တော်မှာယုံကြည်မှုတွေမရှိဘူးဆိုရင်ဒီပြင်းပြတဲ့စိတ်တွေလာမှာမဟုတ်ပါပထမအဆုံးကျွန်တော်နံပါတ်1အနေနဲ့ကိုယုံကြည်မှုပြေဝါရှိရမယ်နော်ငါလုံနိုင်တယ်ဆိုတဲ့ခံစားချက်မျိုးသူများလုံလို့ရရင်ငါလည်းလုံလို့ရတယ်ဆိုတဲ့ခံစားချက်မျိုးမှန်လားသူများဖြစ်လို့ရရင်ငါလည်းဖြစ်လို့ရတယ်ဆိုတဲ့ခံစားချက်မျိုးသူများလည်းလူပဲငါလည်းလူပဲငါလုံနိုင်တာပေါ့ခုငါမလုံနိုင်သေးဘူးဆိုတာကငါမှာအနေချက်တွေရှိနေသေးလို့ငါမတည်တဲ့အရာတွေရှိနေသေးလို့ငါမပြုတ်ပြင်ရသေးတဲ့အရာတွေရှိနေသေးလို့တေးကြတယ်ငါသားလေးအားစိတ်ပြီးစူးစမ်းလိုက်မယ်ဆိုရင်ငါလုံနိုင်တယ်ဆိုပြီးတော့မှအဲ့ဒီယုံကြည်ချက်မျိုးရှိရမယ်ဒါဆိုလို့ရှိရင်ကိုယ့်ရဲ့ကုမ္ပဏီကိုယုံကြည်ရမယ်နော်ကိုယ့်ရဲ့နီးစနစ်တွေကိုယုံကြည်ရမယ်ကိုယ့်ရဲ့နီးပြ apply ကောင်းဆောင်တွေကိုယုံကြည်ရမယ်နော်ကိုယ့်ရဲ့ system တွေယုံကြည်ရမယ်ဆက်သဖြင့်ကျွန်တော်မှယုံကြည်မှုကောင်းကောင်းလုံးဝလိုပါတယ်ခင်ဗျကျွန်တ
တို့ကယုံကြည်မှုရှိမှလည်းပဲတို့မှပြင်းပြတဲ့စိတ်တွေကလာပါတယ်ဘာလို့လဲလူတယောက်မှာစီးကိုအမြဲတမ်းပြောတဲ့စကားကလို့ဖိုင်နိုင်ဆောင်လို့ဖိုင်တော့ကျွန်တော်ခန္ဓာကိုယ်ရဲ့အတွန်းပိုင်းကလာတဲ့ခွန်အားအများစုအင်အားအများစုဟာကျွန်တော်ရဲ့နှလုံးသားကနေပဲလာပါတယ်ကျွန်တော်ရဲ့ခွန်လွတ်စိတ်ပဲကျွန်တော်ရဲ့ခံစားချက်ကျွန်တော်ရဲ့ယုံကြည်စိတ်တွေကနေလာပါတယ်ဆိုတော့ကျွန်တော်မှယုံကြည်မှုကောင်းကောင်းရှိဖို့အရန်လိုပါတယ်ဒုတိယနေ့ဆိုလို့ရှိရင်အိမ်မက်နဲ့ဒီမှန်ချက်ပန်းတိုင်းနဲ့ဒီနေ့ပြင်းပြတဲ့အောင်မြင်ခြင်းစိတ်ရှိတဲ့ရှိဖို့ဆိုတာလူတယောက်ကအိမ်မက်နဲ့ဒီမှန်ချက်ပန်းတိုင်းရှိဖို့လိုတယ်ဘာလို့လဲအိမ်မက်မရှိတဲ့သူတယောက်ရည်မှန်းချက်ပန်းနိုင်မရှိတဲ့သူတယောက်ကဥတီချက်မရှိပါဆိုတော့ဥတီချက်မရှိဘူးဆိုလို့ရှိရင်ကျွန်တော်မှာကျွန်တော်လူချင်းတဲ့အနာဂတ်လည်းမရှိဘူးကျွန်တော်ဖြစ်ချင်တဲ့အရာတွေမရှိဘူးကျွန်တော်လူချင်းတဲ့အရာတွေမရှိဘူးဒါဆိုလို့ရှိရင်ပြင်းပြတဲ့အောင်မြင်ခြင်းစိတ်ဆိုလည်းပဲရှိမှာမဟုတ်ဟုတ်တယ်မလားပထမဆုံးကျွန်တော်တို့အားလုံးမှာအိမ်မက်တွေရှိဖို့လိုတယ်အိမ်မက်ဆိုတာဘယ်လိုမျိုးလဲအိမ်နေတဲ့မက်တဲ့အိမ်မက်ကိုပြောတာမဟုတ်ဘူးအိမ်လို့မပြောအောင်လုပ်တဲ့အိမ်မက်ဖြစ်ပါတယ်။မိတ်ဆွေမအိမ်မက်ရှိလာပြီဆိုရင်မိတ်ဆွေအိမ်လို့မပြောတော့ဘူး။ပုံမှန်အဖြစ်ဆိုတော့အိမ်မက်လို့ချင်းအဲ့ရမှာပေါ့နော်။ဆိုပေမဲ့ကို့မှာအိမ်မက်တွေရှိလာပြီကိုတကယ်ဖြစ်ရှင်တဲ့အရာတွေရှိလာပြီဆိုရင်ကိုကအိမ်လို့မပြောတော့ဘူး။အဲ့ဒီအိမ်မက်ကကိုကိုလုံးဝမမအိမ်ဘူး။အဲပြီးရင်ပန်းနိုင်တွေချမှတ်တယ်။ဒီမက်ချက်ပန်းနိုင်တွေကိုချမှတ်တဲ့နေရာမှာဆိုလို့ရှိရင်လည်းပဲအရန်ရေးကြီးပါတယ်။နော်ကိုယ်တကယ်လိုချင်တဲ့ရည်မှန်းချက်ပန်းတိုင်းမျိုးနော်ကိုတကယ်ဖြစ်ရှင်တဲ့ရည်မှန်းချက်ပန်းတိုင်းမျိုးဖြစ်ဖို့အရန်လိုတယ်အဓိကတော့ကိုယ်စီမှာပြင်းပြတဲ့အောင်မြင်ခြင်းစိတ်ကိုရဖို့အတွက်ကကိုဟာတကယ်ကိုသတ်မှတ်တဲ့ပန်းတိုင်းတစ်ခုရှိဖို့လိုပါတယ်ဆိုတော့အောင်မြင်မှုစီကိုကျွန်တော်ပန်းတိုင်းတစ်ခုကိုကျွန်တော်သတ်မှတ်တဲ့နေရာမှာကလည်းအရန်ကြီးမားတဲ့ပန်းတိုင်းကြီးဖြစ်ဖို့မလိုပါဘူးအရန်ကြီးမားတဲ့ပန်းတိုင်းကြီးဖြစ်ဖို့မလိုဘူးဒီနေ့ပုံမှန်အဖြစ်တော့လူအများအစုကအရန်မြင့်မားတဲ့ပန်းတိုင်းမျိုးတွေကိုသတ်မှတ်ချင်ကြတယ်ဒီမက်ကြီးကအရန်ကောင်းပါတယ်ဒါပေမဲ့ကိုယ့်ရဲ့အင်ဂျီကကိုယ့်ရဲ့ခံစားချက်ကဟေးငါမဖြစ်နိုင်ပါဘူးငါနဲ့အရန်အလန်းဝေးတယ်လို့ခံစားရရင်အင်ဂျီကအလိုလိုရော့တတ်တယ်ကိုယ့်ရဲ့အနီးဆက်ဆုံးပန်းထိုင်တွေကလည်းချမှတ်မယ်ပထမဥစွာအနေနဲ့တဏှာကြီးပေါ့ဒုတိယအချိန်အနေနဲ့နေတဝက်ပေါ့6နာရီ7နာရီပေါ့နောက်ထပ်ဆိုလို့ရှိရင်တရက်ချင်းပေါ့နောက်ထပ်ဆိုလို့ရှိရင်တပတ်ချင်းပေါ့တလားရှင်ပေါ့15ရက်ချင်းတလားရှင်ပေါ့မလားကိုယ့်ရဲ့အနီးဆက်ဆုံးပန်းတိုင်တွေကိုကိုချမှတ်လို့ရပါတယ်ဒီနေ့အောင်မြင်မှုဆိုတဲ့အရာကလည်းပဲကျွန်တော်ရဲ့နီးပြအမြဲတမ်းလက်ဆင့်ကမ်းတဲ့အရာကကျွန်တော်ကိစ္စကြီးကြီးမားမားတွေကိုအောင်မြင်မှအောင်မြင်မှုလို့သတ်မှတ်လို့ရတာမျိုးမဟုတ်ဘဲねကိုသတ်မှတ်ထားတဲ့ target တစ်ခုကိုဖြစ်အောင်လုပ်နိုင်တာအဲ့ဒီရာလည်းပဲအောင်မြင်မှုဖြစ်ပါတယ်ဆိုပါစို့ကျွန်တော်ကယုံသွားမယ်ဒါမို့ကျွန်တော်တင်တန်းတက်မယ်ဒီနေ့ဟေးငါဆုံးဖြတ်ထားတယ်ငါကိုဝင်းကိုဦးစီမှာငါပညာတော့တင်မယ်စသဖြင့်တင်တန်းတက်မယ်လို့ဆုံးဖြတ်ထားနေတယ်တင်တန်းခမလေးကိုရွက်လာတယ်တကယ်ပညာတင်ယူပြီးတော့မှလာတင်ယူနိုင်တယ်ဒါကလည်းပဲကိုယ့်ရဲ့အောင်မြင်မှုအေးငါတင်တန်းတက်တဲ့ခါမှာငါလုံးဝအိမ်မငိုက်ဘူးငါအယုံဆိုင်မယ်ဒီနေ့ပညာရက်ကိုငါတေချာပေါက်ရအောင်ယူသွားမယ်လို့ဆုံးဖြတ်ထားနေတယ်ဆိုလို့ရှိရင်လည်းပဲဒါကလည်းပဲကိုယ့်ကိုယ်ကိုတတ်မှတ်လိုက်တဲ့ target တစ်ခုဒါကလည်းပဲအောင်မြင်မှုတစ်ခုဖြစ်ပါတယ်ခင်ဗျအဲ့လိုတတ်မှတ်ချက်မျိုးရှိလားရှိပါတယ်အဲ့လိုထားကတ်မျိုးရှိလားရှိပါတယ်ရှိတယ်အားလုံးကအဲ့လိုခံစားချက်မျိုးရှိတယ်လို့ယူကြည်ပါတယ်ခင်ဗျလက်ခုပ်တည်းတီးပေးလို့ရပါတယ်ဟုတ်ဟုတ်အရင်ကြီးစိတ်ထမာတယ်โอเคဆိုတော့စလိုင်းကတော့အခက်ကလေးနည်းနည်းရှိတယ်ပေါ့နော်ဆိုတော့အားလုံးနားလည်ပေးမယ်မလားနော်နားလည်ပေးမယ်ဟုတ်ပြီဆိုတော့တတိယအနေနဲ့ဆိုလို့ရှိရင် why ဘာကြောင့်လဲပေါ့ကျွန်တော်ခန္ဓာကိုယ်ရဲ့အတွန်းပိုင်းထဲမှာရှိတယ်ကျွန်တော်ဘာကြောင့်လုံးတိတာလဲဆိုတော့အချက်ကျွန်တော်နားလည်ရပါမယ်ဖိုင်လိုမျိုးဆိုရင်စင်တီတုံထားမယ်ကိုယ်လုံးတိတယ်ဆိုတဲ့အရာမျိုးတခါတလေမှာကျွန်တော်လူကျင်တဲ့အရာတွေကကျွန်တော်အတွက်တော့မဟုတ်ကျွန်တော်ရဲ့အဖွဲ့အစည်းတွေကျွန်တော်ရဲ့အဖွဲ့အစည်းတွေနော်ကျွန်တော်လူကျင်တဲ့အောင်မြင်မှုတွေကကျွန်တော်အတွက်မဟုတ်ဘဲနဲ့ကျွန်တော်တောင်းလိုင်းတွေအတွက်လူအများအတွက်ဒါမျိုးဖြစ်နေတတ်တယ်ဆိုရင်ကျွန်တော်ကပြင်းပြခြင်းပြင်းပြတဲ့အောင်မြင်ခြင်းစိတ်ရှိလာစေဖို့အတွက်ကျွန်တော် why ကိုလည်းပဲကျွန်တော်တွေ့အောင်ရှာရမယ်ကျွန်တော်စီးကိုအမြဲတမ်းပြောတဲ့စကားတစ်ခုရှိတယ်လူတယောက်ကတဲ့ why ကြီးတယ်ဆိုရင်ပြဿနာကတည်တည်ပဲပြဿနာကတည်တည်ပဲကိုယ့်ရဲ့ why ကပြက်သားတယ်ဆိုရင်ကိုယ်ကြုံတွေ့ရဲ့ပြဿနာကတည်တည်ပဲကဲကိုယ့်ရဲ့ why ကသေးတယ်ဆိုရင်တော့ကိုယ်ကြုံတွေ့ရဲ့ပြဿနာကအများကြီးတယ်ဘာတွေကြုံတွေ့ရမှာလဲ
နှစ်ပြန်ယုံလာခဲ့နှစ်ပြန်မိုးရွာမယ်ထင်တယ်အဲတတိကမပေးတော်ဘူးလိုက်မကောင်းလို့အဲလိုက်မကောင်းလို့စကားလည်းပြောမတတ်ဘူးကာမစီတက်လို့ကာမှုတယ်အဲစသဖြင့်ပြဿနာတေးလေးတွေကစားပြဿနာကြီးကြီးဖြစ်စေတယ်ပုံမှန်အပြင်တော့ဒီຢာလေးကတေးလေးတွေပဲတေးလေးတွေပဲကျွန်တော်စီပွားသမားအများစုကိုထဲ့တော်မပြောဘူးဒါပေမဲ့ကိုယ့်ရဲ့ team work မှာဝိုင်းမပြတ်သားသေးတဲ့သူတွေဝိုင်းမပြင်းပြသေးတဲ့သူတွေဝိုင်းသေးတဲ့သူတွေတော့ကတော့တဟာလုံးဝပြဿနာတွေပဲမှန်လားဒါပေမဲ့လူတိအများစုကိုတော့တပြတ်လို့တော့မရဘူးပေါ့သူများကဘာကြောင့်စီပွားရေးလို့လားသူများမှမသိသေးတာမှန်လားဒါပေမဲ့ကိုကစီပွားရေးလုပ်နေသူကိုမှပြင်းပြတဲ့အောင်မြင်ခြင်းစိတ်တွေရှိလာစေဖို့ဆိုလို့ရှိရင်ကိုယ့်ရဲ့ဝိုင်းကိုကိုတွေ့အောင်ရှာရမယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ဝိုင်းကိုကျွန်တော်အမြဲတမ်းစဉ်းစားတယ်ကျွန်တော်ဘာဖြစ်လို့ကျွန်တော်စီပွားရေးလာလို့တာလဲကျွန်တော်အရင်အတတ်ငယ်တယ်အားနည်းချက်ရှိတယ်အစင်မပြေမှုတွေများတယ်ပြဿနာတွေများတယ်ပြဿနာတွေ့တိုင်းကျွန်တော်စဉ်းစားတယ်ကျွန်တော်ဖြစ်လို့အောင်မြင်အောင်လုပ်ရမှာလဲငါဘာဖြစ်လို့အောင်မြင်တင်တာလဲငါရှုံးပေးလို့ရလားငါဒီညမှာပဲငါရင့်နေလို့ရလားစသဖြင့်ကျွန်တော်ကိုကျွန်တော်အမြဲတမ်းပြန်ပြီးအားပေးနိုင်ဖို့ကျွန်တော်ရဲ့ဝိုင်းကိုကျွန်တော်အမြဲတမ်းစဉ်းစားတယ်ကိုယ့်ရဲ့လိုရှင်တဲ့အရာကျွန်တော်အမြဲတမ်းပြန်စဉ်းစားတယ်ဟေးကျွန်တော်အမြဲတမ်းဖြစ်ရှင်တဲ့အရာတွေအများကြီးရှိတယ်မိဘကိုကောင်းကောင်းမွန်မွန်ထားနိုင်ဖို့ကိုအတက်ငယ်တယ်ကိုမျက်နှာငယ်ပြီးသူလူတွေအများကြီးကြားထဲမှာနေရတဲ့ဘဝမျိုးကိုမလို့ရှင်ဘူးသူများနဲ့ရှင်လာရင်အများတိုင်းမျက်နှာငယ်တဲ့ဘဝကောင်းလားအဲ့လိုခံစားချက်မျိုးခံစားဘူးလားခံစားဘူးတယ်ဟုတ်တယ်မလားပါရမအုပ်စုံနေကျွန်တော်ဆိုရင်ပညာတတ်ဖွဲ့ရမဖြစ်လာဘူးဒါကကျွန်တော်ရဲ့နှွားကြရင်လုံးဝအားငယ်စရာတစ်ခုဖြစ်တယ်လို့မြင်လို့ရတယ်ဟေးငါတငယ်ချင်းတွေအားလုံးကစေတန်းတွေအောင်ပညာတတ်တွေဘွဲရတွေဖြစ်တက်ကတူတွေတက်နေတယ်ငါကသူများနိုင်ငံမှာအလုလာလို့ရတယ်ငါတေချာမှအောင်မြင်မှရမယ်။တငယ်ချင်းတွေနဲ့ရှင်းလာပြီဆိုလို့ရှိရင်ငါကပညာတတ်ဘွဲမရလို့ဆိုပြီးတော့မှအားငင်နေလို့မရဘူး။ကျွန်တော်ကလုံးဝမျှော်လင့်ချက်ပေးစီခဲ့တဲ့အရာကငါကစီးပွားရေးတစ်ခုမှအောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်ကြီးတစ်ယောက်ဖြစ်နေမယ်ဆိုရင်ဘာဖြစ်လဲ။ငါပညာမတတ်တော့ဘာဖြစ်လဲ။ငါဘွဲမရတော့ဘာဖြစ်လဲ။စသဖြင့်ကိုကိုကိုအမြဲတမ်းအားပေးနိုင်ခဲ့တယ်။ကြောင့်မို့ကျွန်တော်ရဲ့ဟိုဘွားကြီးကျွန်တော်ကဘယ်တော့မှလက်မရှုံ။ဘလို့အခက်အခဲမျိုးပဲတွေ့ငါလုံးဝအရှုံးမပေးဘူး။စသဖြင့်ဒီမင်းကြီးတွေပြန်ထားတယ်ကိုယ့်ရဲ့ဝိုင်းကိုကိုတွေ့အောင်ပြန်ရှာတယ်ဆိုတော့အားလုံးကိုလည်းပဲကျွန်တော်လက်ညှိုးပေးစေချင်တာကကိုယ့်စီမှာပြင်ပြတဲ့အောင်မြင်ခြင်းစိတ်တွေရလာဖို့အတွက်ယုံကြည်မှုဆိုတာကိုနားလည်အောင်လုပ်ပါအိမ်မက်နေပန်းနိုင်ကိုလည်းပဲနားလည်အောင်လုပ်ဖို့လိုမျိုးကိုယ့်ရဲ့ဝိုင်းကိုလည်းပဲတွေ့အောင်ရှာပါလူတစ်ယောက်မှာဝိုင်းဟာအရန်အရေးကြီးပါတယ်ကိုယ့်ရဲ့ဝိုင်းကိုတွေ့အောင်ရှာနိုင်တဲ့သူပဲဆက်ဆက်မိုးစီးဝိုင်းမှာအောင်မြင်တယ်ဝိုင်းတွေ့တဲ့သူကမှလှုပ်ရဲတာလေးရဲတာတွားရဲတာလာရဲတာလှုပ်ရဲတာအားလုံးလှုပ်လို့ရဲတာဘာလို့လဲကိုယ့်ရဲ့ဝိုင်းကိုတွေ့သွားပြီဆိုရင်ကိုလှုပ်ရဲလာပြီပြောရဲလာပြီလဲရဲလာပြီအားလုံးလှုပ်လို့ရဲမယ်ကိုယ်ဝိုင်းမတွေ့တဲ့သူကမလဲရဲဘူးကြောက်တယ်လှုပ်လို့ရပါမလားစသဖြင့်တွေးမှာပဲဆိုတော့ကိုယ့်စီမှာလုံးဝတင်ထိလက်တရားရဲတို့ပြပြင်းပြတဲ့အောင်မြင်စေချင်ရဖို့ဆိုရင်ဝိုင်းရှိဖို့လိုတယ်ဟုတ်ပြီဒါဆိုလို့ရှိရင် copy ကူလှုပ်ဆောင်နိုင်ခြင်းနဲ့နော် copy ကူလှုပ်ဆောင်နိုင်ခြင်းနဲ့ copy ကူလှုပ်ဆောင်နိုင်ခြင်းဆိုတာကဒီနေ့ကိုယ့်ရဲ့အရှိမအောင်မြင်သွားတဲ့သူတွေကိုကြည့်ပြီးတော့မှလိုက်ပါလို့ဆောင်းနိုင်ခြင်းဖြစ်ပါတယ်။နော်ကိုကိုကိုပြည်နေတဲ့အိုးလိုမျိုးခံစားတယ်။ဟိတ်ငါတော်နေပြီဘယ်သူစီမှငါ copy ကူစရာမလိုဘူး။ငါဘာငါတည်တယ်ငါဘာကငါလုံနိုင်တယ်ငါဘာငါလုံတတ်တယ်ဒီလိုမျိုးပဲတွေးပြီးလုပ်မယ်ဆိုရင်ကျွန်တော်မှအခက်အခဲကြုံလာတဲ့အချိန်ကျွန်တော်မှကုရခဲ့ရမရှိဘူး။ဟုတ်တယ်မလား။ကျွန်တော်ဘာနဲ့တူလဲဆိုလို့ရှိရင်လေကွင်းပြည်နယ်မှာတပင်းနဲ့တိတိရှိနေတဲ့တပင်းလိုမျိုးပဲ။အကူပါကိုပဲရစ်တီထားတာဟာမကုမအခက်ခဲကြုံနေချင်းဆွဲစီရမရှိဘူးယုံကြည်အားကိုးရမရှိဘူးကျွန်တော်နီးပြဆိုလို့ရှိရင်အမြဲတမ်းဒီနေရာမှာတင်ပေးတဲ့အချက်ကအိတ်တော့ရှာပါတဲ့အိတ်တော့ငားရောက်ရှာဖို့လိုတယ်ပေါ့ဆိုတော့ copy ကိုလောက်ဆောင်နေတယ်ဆိုတာကကိုစိတ်တကြတဲ့အချိန်မျိုးမှာကိုကိုအားပေးနိုင်တယ်ကိုလမ်းပြောင်းနေတဲ့အချိန်မျိုးမှာကိုကိုလမ်းပြပေးနိုင်တယ်ကျွန်တော်ဆိုလို့ရှိရင်ဒါအိတ်တော့နေတယ်ဆိုလို့ရှိရင်ဒါအထစ်လီတာပေါ့နော် black diamond ကိုမင်းကျော်ဘူးအရန်တဘောကြကျွန်တော်အမြဲတမ်းနားထောင်ဖြစ်တဲ့ဝိုင်းကကိုမင်းကျော်ရဲ့ဝိုင်းပရိုဖိုင်ဖြစ်မယ်။တစ်ခါတစ်ခါနားထောင်တယ်၊ချိန်ပေါင်းများစွာနားထောင်တယ်၊လူတိဘွားတွေကနားထောင်တယ်၊ဒီနေ့ဒီနားထောင်တယ်။ဘာလို့လဲ?ကျွန်တော်သူ့စီမှာ copy ကူးစရာတွေအများကြီးရှိတယ်လို့ကျွန်တော်အမြဲတမ်းခံစားတယ်။ငါတို့အထက်လီဒါတွေဖြစ်တဲ့ကျွန်တော်တို့ဒါအမတ်ဆူလိုင်ဝင်း၊ကိုဝိဆမ်းမင်း၊မခင်မူမူနော်အကိုရဲလေးနိုင်တို့ခေါင်းဆောင်တွေအများကြီးကိုပရိုဖိုင်နားထောင်တယ်၊အိတ်တော့ထားတယ်လေးစားတယ်နော်ဘာလို့လဲသူတို့တွေအားလုံးစီမှာကို copy ကူးလို့ရတဲ့အရာတွေရှိတယ်
ကိုလမ်းပြောင်းနေတယ်ဆိုလို့ရှိရင်သူတို့ရဲ့ profile ကလည်းကိုကိုလမ်းပြပေးနိုင်တယ်လို့အမြဲတမ်းခံစားတယ်။ကိုဘကိုပဲမလုပ်ဘူး။ကိုကအဖွဲ့အစည်းမှာအောင်မြင်နေတဲ့သူတွေစီကအမြဲတမ်း copy ကိုပြီးလောက်ဆောင်ဖို့ကြိုးစားတယ်။ Okay ။ဒါဆိုလို့ရှိရင်လက်တွေ့လောက်ဆောင်နိုင်ခြင်းနဲ့ပြီးရင်တက်ခါတက်ခါလောက်ဆောင်နိုင်ခြင်းနဲ့လုံးမင်းထောင်းဒီနေ့လူတယောက်မှာပြင်းပြတဲ့အောင်မြင်ခြင်းစရဖို့တွေ့တဲ့လက်တွေ့လောက်ဆောင်မှုလို့တဲ့ဘာမှမလုပ်တဲ့သူကအမမရအောင်ပူပီးဆိုတာကမြန်မာမှာစကားပုံတစ်ခုရှိတယ်ပြင်းလို့ရင်ပြင်းနေတဲ့ဘာမှမလုပ်တဲ့သူကဘာမှမလုပ်ရှင်တော့ဟုတ်လားဘာမှမလုပ်တဲ့သူကဟေးကိုဘာမှမလုပ်ဖွဲနေလိုက်တယ်ကိုတတောင်တတနေလိုက်တယ်ဘာမှထပ်ပြီးမလုပ်ရှင်တော့အဲ့လိုမျိုးခံစားချက်တွေရလာတယ်ဒီနေ့ပြင်းပြတဲ့အောင်မြင်စေရဖို့တော့လူတစ်ယောက်ကကိုအမြဲတမ်းခိုင်းနေနိုင်ရတယ်ပြင်းနိုင်လို့မရဘူးဒီပြင်းပြတဲ့စိတ်တွေကိုလုံးဝပေးပြီးရလိုက်လို့မရဘူးကိုရလောက်ဆောင်ချက်ကိုလုံးဝအဆုံးတက်လို့မရဘူးစတိုက်လုံးနေမှာတက်ခါတက်ခါတက်ခါလက်တွေ့လှုပ်ဆောင်နေမှာလိုချင်တဲ့အောင်မြင်မှုတွေကကိုယ့်စီကိုလာတယ်အဲ့လိုမျိုးမဟုတ်ဘူးဟုတ်တယ်မလားကိုတနာပြီးတော့မှဖြည်းဖြည်းပေါ့အေးအေးပေါ့နာနာနေနေလုံးမယ်အဲ့ဒီခံစားချက်အရင်ဆိုးပါတယ်ကြောင့်မို့ကျွန်တော်ဘာလုပ်မလဲကျွန်တော်မှာပြင်းပြတဲ့အောင်မြင်ခြင်းတွေရဖို့အတွက်ကိုအမြဲတမ်းတက်ခါလုံးမယ်ဟုတ်ပြီဆိုလို့ရှိရင်နောက်ထပ် slide တစ်ခုokay ဆိုတော့ဒီပုံလေးကိုကြည့်မယ်เนาะဆိုတော့ဒီပုံလေးอ่ะဆိုလို့ရှင်ဒါအရှင်းမှာကျွန်တော်ပြောခဲ့တယ်ဒါ why နဲ့ပတ်သက်တဲ့အကြောင်းအရာလေးဖြစ်တယ်ကျွန်တော်ဒီအရာကိုကျွန်တော်ရဲ့ဘန်းတိုင်းလို့တတ်မှတ်မယ်เนาะကျွန်တော်ရဲ့ ghost spot ဒီအရာကိုကျွန်တော်ရဲ့ပြေတနာအခက်ခဲလို့တတ်မှတ်မယ်ညီမချင်းအနေနဲ့တဲ့ကျွန်တော်ရဲ့ဘန်းတိုင်းကကြီးမဲ့ဆိုလို့ရှင်ကျွန်တော်ရဲ့ပြေတနာကကျွန်တော်ရဲ့ဘန်းတိုင်းကကြီးမဲ့ဆိုကျွန်တော်ရဲ့ပြေတနာကဒိမ့်မယ်နော်ကျွန်တော်ပြဿနာကတေးပြီးတော့မှအောင်မြင်မှုရမယ်။ကဲကျွန်တော်ရဲ့ပန်းတိုင်ကတေးမယ်ဆိုရင်ပြဿနာကြီးမယ်ကြာရှုံးမယ်။နော်ကျွန်တော်ရမယ့်ရလက်တွေကတကယ်လည်းကျွန်တော်ကြာရှုံးသွားမှာဖြစ်ပါတယ်။ဒီနေ့ရမလေးကိုကျွန်တော်စီးပွားရေးတမားတိုင်းကောင်းဆောင်တိုင်းအမြဲတမ်းမှတ်ထားတင်းတယ်။ဘာလို့လဲ။ဒီကျွန်တော်လူချင်းတဲ့အရာကအရင်ကြီးရမယ်ခင်ဗျ။ကိုတကယ်ဖြစ်ရှင်တဲ့ရီမန်းချက်ပန်းနိုင်မျိုးကဟေးကိုဘောကချမ်းသာရှင်တာလေအောင်မြင်ရှင်တာလေဘယ်မှမရှိတဲ့အခွင့်လာမဟုတ်လားကိုဘောတကလုံးကိုပြောင်းလဲရှင်တာလေတွေးဘူးလားအဲ့လိုမျိုးငါသူများလိုမျိုးပဲငါကောင်းမွန်တဲ့ဘဝမျိုးငါနေနိုင်ရမယ်ငါလွတ်ပင်စီရမယ်လေငါလွတ်ပီအဝစီရမယ်လေငါမာစီးတီးစီမလေဟေးငါခွန်တုံနဲ့နေမလေငါတိုက်ကောက်ကောင်းနေမလေငါလူအများကိုမျက်ဝေပေးတဲ့သူလေတွေးဘူးလားငါစုမတွေးဘူးဟာလာဒီနေ့အခုစီးပွားရေးခမ်းမတိုင်းမှာလာနေတဲ့သူအများဆုံးတော့မှမတွေးဘူးဘာလို့လဲဒီမချက်ပန်းတိုင်းနဲ့အရန်သေးကြတယ်ကိုပြန်စင်းစားကိုရဲ့ပန်းတိုင်းသေးလို့ကိုစီမှာပြင်ပြတဲ့အောင်မြင်စေရှိနေသလားကိုစီမှာဘလောက်ပြင်ပြမှုတွေတွေးရလဲကိုရဲ့နေစဉ်ဖြစ်တမ်းမှုမှာကိုဘလောက်ပြင်ပြပြနဲ့ကိုဖြစ်တမ်းနေလဲဒါရရင်ကြီးတယ်နေစဉ်ဒီတိုင်းကကိုပြစ်တိုင်းမတွေးရဘူးလားတွေးရတယ်သူများတို့ဘာမှမဟုတ်တဲ့ပြဿနာကကိုယ့်အတွက်ပြဿနာဖြစ်နေတယ်လေသူများတို့ပြဿနာမဟုတ်တဲ့အရာတွေကကိုယ့်အတွက်ပြဿနာတွေဖြစ်နေတယ်ဘာလို့လဲကိုယ့်ရဲ့ပန်းတိုင်းအရန်သေးတာကိုကိုယ့်ရဲ့ပန်းတိုင်းအရန်သေးတော့ကိုယ့်အတွက်ပြဿနာကြီးမှာပဲနောက်ဆုံးရရကတော့ကြာဆုံးခြင်းပဲဆက်စမိုးစီးပွားမှာလုံနေတဲ့စီးပွားသမားတွေအများကြီးရှိတယ်ဘာဖြစ်လို့ကြာဆုံးကုန်တာလဲအမားလို့မဟုတ်ဘူးပန်းတိုင်းသေးလို့ပန်းတိုင်းသေးလို့သူရိမန်းချက်တွေသူတွေပန်းနိုင်နေသေးတဲ့ခါမှာသူတို့ကြားဆုံးတာပဲဆိုတော့ဒီကောင်ဆက်ပြီးတော့မှသူတို့ရိမန်းချက်ပန်းနိုင်တဲ့ကိုជីជីပြန်ထားမယ်ကိုထားလို့မတက်ရင်ကိုရဲ့ဝိုင်းကိုကိုပြန်ရှာကိုထားလို့မတက်ရင်ကိုရဲ့ identity ရဲ့ profile တွေကိုတော့ပြန်နားထောင်ကိုထားလို့မတက်ရင်အောင်မြင်သူရဲ့ profile တွေကိုတော့ပြန်နားထောင်ကိုထားလို့မတက်ရင်ကိုရဲ့ company ចောင်းနေလေးလားနေစနေចောင်းနေလေးလား company ကကိုဘလောက်ထိအခွင့်အရေးတွေပေးထားတာလဲတော်ပြန်လေးလားကိုယ့်စီမှာပြင်းပြတဲ့အောင်မြင်စေစေပြန်ရှိလာအောင်လုပ်ဟုတ်တယ်မလားပြင်းပြတဲ့အောင်မြင်စေပြန်မရှိလာဘူးဆိုလို့ရှိရင်ကျွန်တော်လိုချင်တဲ့ရလတွေကိုမရအောင်ဟုတ်ပြီနောက်တစ်ချက် Okay ဆိုတော့နံပါတ်1ချက်နေနဲ့လက်ကန်လျင်လို့တင်ယူမှုကိုချစ်မြတ်နိုးခြင်းနဲ့လိုအပ်လာခမကျွန်တော်ကုမ္ပဏီကဆိုလို့ရှိရင်ကျွန်တော်တင်တဲ့အခါမှာဘာပဲရှုံးလဲဒီနေ့
တင်ယူမှုကိုအယူတယောက်လိုမျိုးပဲချစ်မြတ်နိုးဖို့လိုတယ်သူတို့ပညာတင်တဲ့နေရာမှာကိုယ့်ရဲ့မျက်လုံးတွေကအယူတယောက်လိုပုံစံမျိုးပဲကျွန်တော်ဖြစ်နေဖို့လိုပါတယ်နော်ဒါအရန်ရေးကြည့်ပါတယ်ဘာလို့လဲကျွန်တော်စီးပွားရေးလာလို့တယ်ကြွေကိုမတင်ဘူးကိုမတင်ပဲတက်မလားတက်ပါဦးမတက်ရင်လှုပ်လို့ရမလားမရဘူးမရရင်အောင်မြင်လားမရှင်းရှင်းလေးပဲလေဒါလည်းသိတာပဲဟုတ်တယ်မလားဟမ်ဒါလည်းသိတာပဲအရေးကြီးဆုံးချက်ကသိနေုံနဲ့မရဘူးကျိုးကသိတယ်နားမလည်ဘူးဟုတ်တယ်မလားနားမလည်ဘူးဘာလို့လဲဆိုလို့ရှိရင်ကိုကသိနေုံနဲ့စစ်နေမရဘူးကျိုးကသိုံသိတာပဲကိုရဲ့ရင်ပတ်ထက်ကနားလေတာမဟုတ်ဘာလို့လဲလို့မီကိုစီမပြင်းပြတဲ့အောင်မြင်စေဆိုတဲ့အရာကိုမရှိလာခဲ့ဘူးဆိုရင်တင်ယူမှုကိုရှင်းပြလို့ဆိုတော့လုံးဝမဖြစ်နိုင်တော့ပြီးခဲ့တဲ့နေ့ကကျွန်တော်ဆိုလို့ရှိရင်ချင်းမိုင်ကိုတွားတယ်ဘာတလို့လဲဆိုလို့ရှိရင် white တင်တန်းပွဲတော်တတ်တယ်ကျွန်တော်ဆိုင်ငယ်စီးပြီးတွားတယ်ဆက်တနာရီတတိဆိုင်ငယ်မောင်းရတယ်လမ်းမှာဆိုလို့ရှိရင်အိုးကိုတခါမှမတွားဘူးကိုတခါမှမတော်ဘူးဒီလမ်းကိုခါမမတော်ဘူးဘလို့စစ်စစ်ဘလို့ခက်ခဲဘလို့တားဆီးရှိမလဲမသိဘူးတောင်တွေတက်ရတာလဲအကျဉ်းချင်းတောင်တွေပတ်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 ပြီးတော့မှလမ်းတွေဖောက်ထားတာလဲအခက်အခဲတွေအများကြီးပဲတွားတယ်ဆက်တနာကြီးကြတယ်ပြန်လာတယ်ဆိုင်ကယ်မောင်းတယ်ဆက်တနာကြီးကြတယ်ကိုယ်တိုင်ကိုကြအပြင်ပန်းခံပြီးတွားတာဘာလို့လဲဝိုင်းတင်တန်းပွဲတက်ဖို့ဝိုင်းတင်တန်းပွဲတော့တက်တယ်တင်တန်းပြီးတဲ့ညနေတညာအိတ်တော့မနာဘူးတနေ့ကိုတင်တန်းတက်ပြီးတင်တန်းပြီးပြီး update တွေလုပ်ပြီးအားလုံးပြီးစီးလာတယ်တခါတည်းဘန်ကတံပြီးပြန်လာတာပဲဆိုတော့ကျွေးမေဆွေများအလုံးပြပြပေးစေချင်ဒီနေ့ကိုကတကူကူကိုလှုပ်တဲ့နေရာမှာစင်တိတုတ်ထန်လက်ကိုလှုပ်တင့်တဲ့အရာနော်ဒီနေ့ကိုဘမကိုအောင်မြင်ခြင်း ਨੇ ကိုကိုကိုတင်ယူမှုကိုကိုမပြုတ်လို့ဖယ်နေလုံးဝမရောက်ကျွန်တော်ဘာဖြစ်လို့အဲ့ဒီဝိုင်းပွဲကိုကျွန်တော်ရအောင်သွားတာလဲပြီးခဲ့တဲ့တစ်ချိန်ဝိုင်းပွဲမှာကျွန်တော်တင်ခွင့်ရတာကျွန်တော်တို့အရန်တန်ဖို့ရှိတယ်ကျွန်တော်အဲ့ဒီဝိုင်းပွဲထဲမှာကျွန်တော်နားမလည်လိုက်တဲ့ပညာရည်တွေပါဝင်ခဲ့တယ်။ကျွန်တော်လိုက်လို့မမီလိုက်တဲ့ပညာတွေပါဝင်ခဲ့တယ်။ဒါကြောင့်မလို့အနည်းစုံဝိုင်းပွဲဖြစ်တဲ့ရှင်းမိုင်ဝိုင်းပွဲကိုကျွန်တော်ရအောင်သွားမယ်လို့စုံဖြည့်ချက်ချပြီးအဲ့ဒီဝိုင်းပွဲမှာကျွန်တော်ကြက်ကြံခဲ့တဲ့ကျွန်တော်ရဲ့ကီးတွေကျွန်တော်တော့ပြန်ရှာလာခဲ့တာဖြစ်ပါတယ်ခင်ဗျာ။ဆိုတော့ကျွန်တော်ပညာသင်တဲ့နေရာမှာပထမဆုံးနံပါတ်1နဲ့သင်ယူမှုအစီအစဉ်နဲ့နော်သင်ယူမှုအစီအစဉ်ဆိုလို့ရှိရင်ကျွန်တော်ဒါအမြဲတမ်းသင်ပေးပါတယ်နော်ပြီးခဲ့ရက်ကလည်းပဲ CEO ကိုပြောမှကျွန်တော်ပို့ပြီးတော့မှကျွန်တော်နားလေလေဘာလို့လဲဆိုလို့ရှိရင်ကျွန်တော်ပညာသင်တဲ့နေရာမှာဟာစ조사ပြီးသင်မယ်အာရုံစိုက်ပြီးသင်မယ်ဒီပညာကိုသင်ပြီးတော့တဲ့ခါမှာငါတေချာငါပြန်ပြီးသုံးမယ်ဒီလိုပုံစံမျိုးနဲ့မရပါဘူးအာရုံစိုက်ပါနော်ကျွန်တော်ပညာသင်တဲ့ခါမှာအာရုံမစိုက်ဆိုင်ဘူးဆိုလို့ရှိရင်ကျွန်တော်လိုချင်တဲ့ပညာတွေကလုံးဝမရဘူး။နော်။ကိုယ်ဒီတိုင်းပဲလာပြီးတော့မှကြည့်အောင်မဲကြည့်သွားမဲကိုနားထောင်မဲနားထောင်သွားမဲဆိုရင်ကိုယ့်ရဲ့အာရုံစိုက်မှုကအရက်နေတာဖြစ်လို့တရက်နှစ်ရက်သုံးရက်ဆိုရင်ကုန်ပြီ။ဒီအလုံးမရှိတော့ဘူး။ဒီခွန်လို့စစ်မရှိတော့ဘူး။နော်။ဒီခွန်လို့စစ်မရှိတော့ဘူး။ဆိုတော့ပညာသင်တဲ့နေရာမှာကိုကိုတဲ့ကတကယ်အာရုံစုဆိုက်ပြီးတော့မှငါတည်အောင်မဲတည်လို့မရဘူး။ငါနားလည်ရမယ်ငါသဘောပေါက်ရမယ်ငါကိုယ်ငါတိုးတက်လာအောင်လုပ်မယ်ဆိုတဲ့ခံစားချက်မျိုးနဲ့တင်းအဲ့ဒီကတော့တင်ယူမှုကိုချစ်တဲ့စိတ်နဲ့တင်။ငါအောင်မြင်ခြင်းနဲ့ငါအောင်မြင်ဖို့အတွက်ငါတင်တန်းထဲမှာရှိမှရမယ်။ငါတော့တင်တန်းထဲမှာမရှိရင်ငါတော့လိုက်တင်တန်းထဲမှာရှိမလား။မရှိပါဘူး။မရှိဘူး။ငါတော့တင်တန်းခမ်းမထဲမှာမတော်ဘဲနဲ့ဒေါင်းလိုင်းတွေကိုဘယ်လိုငါတည်ဆောက်မလဲ။အနာကထင်းဝါကိုဘယ်လိုတည်ဆောက်မလဲ။ဒီနေ့ဘာဝဘူးနံလဲ။ခေါင်းဆောင်ရဲ့အတွေးခေါ်မျိုးရှိဖို့လိုတယ်။ငါထဲစကားနားမလဲလို့ငါတင်တန်းမတော်ဘူး။ကို့ဒေါင်းလိုင်းထဲစကားနားမလဲဘူးပြောလိုက်ရင်ကော။ဟုတ်တယ်မလား။ဟေးကိုတောင်မထိုင်စကားနားမလဲဘူးဆိုရင်ကိုနောက်ဘောထိုင်မှလည်းထိုင်စကားနားမလဲတော့လည်းနေရှိလာမယ်ကျွန်တော်အရန်လေးစားတဲ့ကျေးဇူးတင်တယ်ကျွန်တော်ရဲ့အထက်လီဒါဖြစ်တဲ့ကိုတတ်နိုင်ဦးသူလည်းထိုင်စကားနားမလဲဘူးဒါပေမဲ့သူ့ပဲစကားဘယ်တော့မှမပြောတဲ့စကားကထိုင်စကားနားမလဲလို့တင်တယ်မတော်ဘူးဆိုတဲ့စကားသူဘယ်တော့မှမပြောခဲ့ဘူးကဲသူတလည်းကျွန်တော်ရှိကအဲ့လိုမျိုးပြောခဲ့မှဆိုကျွန်တော်တို့လည်းထိုင်စကားနားမလဲဘူးကျွန်တော်စစ်စတန်ထဲမှာရှိမှာမဟုတ်ဤစနစ်ထဲမှာကျွန်တော်ရှိမှာမဟုတ်ဘူးအဲ့မဲ့ကျွန်တော်တက် apply နေအားလုံးကကျွန်တော်တို့ရဲ့စံပြဖြစ်တယ်လေးစားစရာကောင်းတယ်အမြဲတမ်းတင်ယူမှုခြားထဲမှာရှိတယ်အဖွင့်စီခြားထဲမှာရှိတယ်နော်အမြဲတမ်းပညာသင်နေတယ်တင်ယူမှုကိုရှိတယ်အောင်မြင်ဖို့အတွက်သင်ရမယ်ဆိုတဲ့အတွေးအခေါ်တစ်ခု
အာမြင်မှုတွေအမြင်နဲ့တင်တန်းထဲမှာရှိရမယ်ဆိုတဲ့အတွေးကောတခုကျွန်တော်စီးပွားရေးသမားတွေရဲ့ခေါင်းထဲကိုလုံးဝရိုက်သွင်းထားတယ်ဆိုတဲ့မိတ်ဆွေများအလုံးလည်းပြပြပေးစေချင်တာကိုယ့်ရဲ့ခေါင်းထဲကိုအဲ့ဒီအတွေးကောရိုက်သွင်းထားပါငါအောင်မြင်ကြည့်လို့ဆိုရင်အမြဲတမ်းတင်ရမယ်အမြဲတမ်းတင်နေရမယ်တင်ယူမှုကငါချစ်ကိုချစ်ရမယ်အောင်မြင်မှုနဲ့တင်မှုကလုံးဝတွင်တွဲနေလို့အမြဲတမ်းခံစားရမယ်ရမလားရမယ်ဟုတ်ပြီနားဆိုလို့ရှိရင် confidence ဆုံးနဲ့ညှဝေခြင်းနဲ့ဆိုတော့ကိုယ့်ရဲ့ NG ကကိုယ့်ရဲ့မျှဝေမှုကနေလည်းလာပါတယ်။နော်ကိုပညာတင်တဲ့ခါမှာကိုလူအများကိုပြန်လှည့်ပြီးမျှဝေတယ်။လူများကိုပြန်လှည့်ပြီးတော့မှကူညီတယ်။အမြဲတမ်းပေးနေကြဥမာတကူရှိတယ်။ဆိုပါစို့မိစွေမှာပတ်စံ100ရှိတယ်။ကျွန်တော်မှာပတ်စံ100ရှိမယ်။100ချင်းလဲရင်ပတ်စံဘယ်လောက်ရမလဲ။100ချင်းလဲရင်ပတ်စံဘယ်လောက်ရမလဲ။မိစွေမှာရှိတဲ့ပတ်စံ100ကျွန်တော်ကိုပေးကျွန်တော်မှာရှိတဲ့ပတ်စံ100မိစွေပြန်ယူ။မိစွေဘယ်လောက်ရမလဲ။100ပဲရမယ်။ဟုတ်တယ်မလား။ဒါမဲ့ကိုမရှိတဲ့စီးပွားရေးအတွေးခေါ်တစ်ခုကိုကိုလူအများကိုမျှဝေပေးတယ်။လူများမှာရှိတဲ့စီးပွားတစ်ခုကိုကိုကိုပြန်လိုက်ပြီးမျှဝေပေးတယ်။ဆိုလို့ရှိရင်အများကြီးမရဘူးလား။ရလာမယ်။ဆိုကျွန်တော်ကကိုပတ်ဝင်းချင်မှာကောင်းမွန်တဲ့အရာတွေကိုအမြဲတမ်းမျှဝေနိုင်ဖို့လိုတယ်။ကျွန်တော်အထက်ကနီးပြတွေအမြဲတမ်းပြောတဲ့စကားတခုရှိတယ်။အောင်မြင်သူ100ယောက်နာမနေရင်100ယောက်များအောင်မြင်သူကမိတ်ဆွေတို့ဖြစ်ပါတယ်ခင်ဗျာ။ဟုတ်တယ်နော်ဆိုတော့ပြင်စင်စားကြည့်မယ်ဆိုတော့အဲ့ဒီတွေကိုလေကိုကျွန်တော်ရိုးရိုးလေးပြန်တွေးမယ်ကိုယ့်ရဲ့ပတ်ဝန်းကျင်မှာအောင်မြင်ခြင်းစိတ်ပြင်းပြတဲ့သူတွေနဲ့ဝန်းရံနေမယ်ဆိုရင်မကောင်းဘူးလားကောင်းပါတယ်ကိုယ့်ရဲ့ပတ်ဝန်းကျင်မှာတင်ယူမှုကိုရှင်းမြတ်နိုးပြီးအမြဲတမ်းကိုယ့်ကိုယ်ကိုတိုးတက်ဖို့အတွက်လှုပ်ဆောင်နေတဲ့သူတွေနဲ့ဝန်းရံထားမယ်ဆိုရင်မကောင်းဘူးလားကောင်းတယ်ကိုယ့်ရဲ့ဘေးနားကိုကြည့်ကြည့်လိုက်ပါအိမ်ငှက်နေသူတွေနဲ့ဝန်းရံထားမယ်ဆိုရင်ကောင်းလားကိုယ့်ရဲ့ဘေးနားမှာလာကြည့်ကြည့်ပါအင်အားဖလန်မရှိမှုံမှုံဝမ်းဝမ်းနဲ့ရီမတ်ချက်ရှိတာလို့လို့မရှိတာလို့လို့ဟုတ်တယ်မလားအဲ့လိုမျိုးနေနဲ့ကိုယ့်ရဲ့ဘေးနားမှာဝင်းရံထားမှဆိုရင်နေခြင်းလားနေခြင်းလားခင်ဗျာကိုယ့်ရဲ့ဘေးလေးကိုပြန်ကြည့်ကြည့်ပါအဲ့လိုလူတွေရှိနေလားရှိနေလားခင်ဗျာရီမတ်ချက်တွေဝီဝီဝဝဟုတ်တယ်မလားမတိမရှားအိမ်မုံစုံဝါနဲ့ဟုတ်လားအဲ့လိုလူတွေလက်ကောက်တိုင်ကြက်ကြဲလေးခင်ဗျာเย็กงาลุ่นไหนเนี่ยเนาะงาลุ่นไหนเนี่ยสรอกละกุฏิตอนได้ทํามาไอ้หลุนี่แหละปายมาหมดだแม้จนอายันชิชูเลยบาลุ่นแหละติล่ะเฮ้ยไอ้ง่ายนี่ล่ะตอนมางาอเปญมาไอ้ไม่ง่ายวงงาค้ํามาได้มาเว้ยไอ้ง่ายมั้ยมาล่ะมาล่ะเฮ้ยอเปญมาตบพี่ไอ้ง่ายนี่ดิบามาไม่ติดอยู่เลยบามาไม่จ่ายหรอกเลยเฮ็ดมาล่ะฮะบามาไม่จ่ายหรอกไม่อยากตินั้นค้ํามาได้มาตบพี่ไอ้ง่ายมั้ยสรอกလုံးလုံးတင်တန်းမလာတဲ့သူတွေထဲစာရင်တော့ဒါတယ်ဟုတ်လားဟုတ်လားဆိုတော့အိမ်ငိုင်းတဲ့သူတွေလက်ကောက်တန်ကြက်ကြဲလေးခင်ဗျာနော်ဟာတာပြေလားဟာတာပြေလားဟုတ်ပြီဆိုတော့ confidence ဆုံးပြီးသွားရင်အခြေစီမှန်ခန့်ခွဲတဲ့ချင်းတဲ့ကျွန်တော်စီးပွားသမားအများစုကကိုယ့်ကိုယ်ကိုအခြေစီမှန်ခန့်ခွဲနိုင်ဖို့အရန်အရေးကြီးတယ်ဆိုတော့အချင်းစီမံခန့်ခွဲတဲ့အပိုင်းကဘယ်ကလာလဲလို့မင်းတကယ်စနစ်တကျဟိုဆရာဝန်တွေလိုမျိုးပဲဘယ်အချိန်မှာဘာလုပ်မယ်ဘယ်အချိန်မှာဘာလုပ်မယ်ဘယ်အချိန်မှာဘာလုပ်မယ်ဆက်တဲ့ဖြင့်အဲ့လောက်ထိအသေးစိတ်ကြကြတော့ကျွန်တော်မပြောနိုင်သေးဘူးဘာလို့လဲကျွန်တော်အားလုံးမှာတခါတလေမှကိုမမျော်လင့်ထားတဲ့ကိစ္စတွေအတွက်ကိုပိုင်လွတ်လပ်ဖို့အချိန်တွေရှိတယ်ကိုပိုင်လှုပ်ဆောင်ရမယ့်အချိန်တွေရှိတယ်ဒါပေမဲ့အထူးသဖြင့်တော့ကိုတကယ်အရေးကြီးတဲ့ကိစ္စတွေအတွက်လှုပ်ဆောင်ဖို့အရှင်တတ်မှတ်တာမျိုးကိုယ်တကယ်လုပ်ဖို့လိုအပ်တဲ့အရာတွေအတွက်တတ်မှတ်တာမျိုးဒါတွေအရန်ရေးကြည့်ပါလေဟုတ်တယ်မလားကျွန်တော်ပုံမှန်ရစ်တွေအကုန်လုံးကအချိန်တတ်မှတ်ချက်ရှိနေတာမဟုတ်ဘူးဒါပေမဲ့ကျွန်တော်အစည်းအဝေးသမားဖြစ်လာပြီဆိုလို့ရှိရင်ကိုယ့်အတွက်ကိုတကယ်လုပ်ဖို့လိုအပ်တဲ့အရာတွေရှိတယ်ကိုတကယ်အရေးကြီးပြီးတော့မှကိုယ်လုပ်ရမယ်လှုပ်ဆောင်ချက်တွေရှိတယ်အဲ့ဒီအရာတွေကကိုပြန်လဲပြီးတော့မှကိုစီမံခန့်ခွဲရမှာဖြစ်တယ်ဘာလို့လဲဆက်စပ်မှုစီးပွားကကိုပိုင်စီးပွားကြီးလေမလားမင်းတို့ကဘာမှလာစားမပေးဘူးတရေလာစားပေးမလားပေးဘူးမင်းတို့ကိုစီမံခန့်ခွဲပြီးခိုင်းရတယ်ဟုတ်တယ်မလားလုံငါမှာမနေ့7နာရီဝင်ရမယ်ညနေ9နာရီထွက်ရမယ်အချိန်တတ်မှတ်ချက်မရှိဘူးလားရှိပါသေးတယ်သူများအချိန်တတ်မှတ်ချက်နဲ့ဆက်စပ်မှုစီးပွားရေးမှာဘယ်အချိန်လုံးဝင်ဘယ်အချိန်လုံးထွက်ဆိုပြီးတတ်မှတ်ထားလားတတ်မှတ်ထားဘူးဟုတ်တယ်နော်အေးကိုရဲ့စီမံခန့်ခွဲတဲ့ပုံမှာမူတည်ပြီးကိုလှုပ်ဆောင်တဲ့ပုံမှာမူတည်ပြီးကိုဝင်ငွေရမယ်ဟုတ်တယ်မလားကိုအောင်မြင်မှုရမယ်လေစကုတ်ကိုစီမံခန့်ခွဲနိုင်ဖို့မလိုဘူးလား
အရန်လို့တယ်နော်ဟုတ်ပြီနဲ့ဆိုလို့ရှိရင်စီကန်းရှိခြင်းနဲ့ဆက်စမှုစီးပွားရေးမှာစီကန်းရှိခြင်းဆိုတဲ့အချက်ကိုကျွန်တော်အမြဲတမ်းသင်ပေးပါတယ်โอเคနော်ကျွန်တော်စီကန်းရှိခြင်းဆိုတဲ့အချက်ကိုကျွန်တော်အမြဲတမ်းသင်ပေးပါတယ်ဆက်စမှုစီးပွားရေးမှာဆိုလို့ရှိရင်လည်းစီကန်းခြင်းတွေများစွာရှိပါတယ်ကျွန်တော်အနည်းကဆုံးပြောရမယ်ဆိုလို့ရှိရင်ပထမဆုံးနံပါတ်1လူမလူရတဲ့နံပါတ်2နဲ့ဆိုလို့ရှိရင်လိုင်းမကူရတဲ့နံပါတ်3အနေနဲ့ဆိုလို့ရှိရင်ねဇီကုပ်ပလန်နဲ့ပို့ပြီးမပြောရတဲ့ဂျပန်ခွိပလန်တဲ့ပို့ပြီးမပြောရတဲ့နံပါတ်4အနေနဲ့ဆိုလို့ရှိရင်ထုတ်ကုန်ပစ္စည်းကိုဈေးဖြတ်ပြီးမရောင်းရတဲ့သူတို့အခြေခံအပြင်အချက်4ချက်လောက်မှတ်တော့ဘာလို့လဲဒါကုတ်ကုတ်ကိုစီကန်းရှိတယ်လို့ခံယူလို့ရဟုတ်တယ်မလားကိုကကိုရဲ့ထင်းဘွားထဲမှာပဲဖြစ်ဖြစ်အသင်းဖွဲ့ထဲမှာဖြစ်ဖြစ်သူပြတောင်းလိုက်နေပဲတွားပြီးလူတယ်သူပြတောင်းလိုက်နေပဲတွားပြီးလူတယ်ခင်ဗျာအဲ့ထင်းဘွားရရှိရမလားကျိုးစလို့ရှိရင်ထင်းဘွားအရန်ကြည့်တယ်အဖွဲ့စီအရန်ကြည့်တဲ့ခါမှာဟိုဘက်နဝတော်လိုက်ဒီဘက်နဝတော်လိုက်တော်လိုက်နေပဲတွားပြီးလူနေတာဟုတ်တယ်မလားဆိုတော့အဲ့ဒီနဝကအပြင်အလံယုံကြည်မှုတွေရမလားမရဘူးနောက်လိုင်းမပြောင်းရတယ်လိုင်းပြောင်းတယ်ဆက်စမှုစီဘွားမှာဘယ် app line နဲ့ပဲလုံလုံဘယ်တိုင်းညာတယ်မို့လားကျိုးစလို့ရှိရင်အိုးတော်တဲ့ app line တွေရဲ့ downline တွေဖြစ်ရှင်တယ်ဖြစ်ရှင်လားဟိုးအရန်ကိုလေးစားအားကျရတဲ့ leader ကြီးတဲ့ G1 တွေမဖြစ်ရှင်ကြဘူးလားကျုပ်ပြင်ညာတယ်ဟုတ်တယ်မလားဟိုးပြင်ရင်ကောင်းပါပဲမစူလိုင်ဝင်းရဲ့ဂျီဝါပြင်ရင်ကောင်းပါပဲအဲနော်ကိုဝင်းကိုရဲ့ဂျီဝါပြင်ရင်ကောင်းပါပဲနော်ကိုစေရလင်းရဲ့ဂျီဝါပြင်ရင်ကောင်းပါပဲမနန်းထွေးလူရဲ့ဂျီဝါပြင်ရင်ကောင်းပါပဲကျုပ်စဉ်းစားတယ်ကျွန်တော်တော့ကံမကောင်းဘူးလို့ထင်တယ်ဘာလို့လဲစဉ်းစားကြည့်ဟုတ်တယ်မလားလက်ရှိကိုတည်ရှိနေတဲ့နေရာအကောင်းဆုံးပဲဘယ်နေရာမှာတော်တော်နှစ်လိုင်းပဲမဟုတ်လားဘယ်တိုင်းညတိုင်းမလားပိုပြီးဆိုတာကဟိုတကယ်အောင်မြင်နေတဲ့ခေါင်းဆောင်ကြီးတွေရှိမှကြည်ဝပြင်ကံကောင်းမှပဲလို့တွေးကောင်းတယ်ဗျမဲ့အဲ့ဒီခေါင်းဆောင်ကြီးတွေကကိုယ့်ကိုတင်ပေးဖို့အချိန်မအားဘူးလေသူတို့မှကိုထက်ပိုပြီးအရေးကြီးပြီးလောက်ရမယ့်ရတွေရှိတယ်သူတို့မှကိုထက်ပိုမြတောင်းလိုက်နေမရှိဘူးလားရှိပါတယ်အိုးမဆလဝင်းကြည်ဝများဖြစ်လို့တော့အခုချိန်လှဲ့တောင်ကြည်အားမမဟုတ်ဘာလို့လဲမဆလဝင်းမှာပိုပြီးအရေးကြီးပြီးတော့မှလူပေါင်းများစွာကိုကူညီပေးမတောင်းဝင်နေမရှိဘူးလားမထားပါကိုလက်ရှိရှိနေနေရတာအကောင်းဆုံးပဲလုံးဝဟိုလိုင်းပြောင်းဒီလိုင်းပြောင်းလုံးဝစိတ်ကူးဖို့မလိုနော်ထဲမှာပဲကြကြအပြင်မှာပဲကြကြဒီနေ့ကိုမှာ upline နီးပြအကောင်းဆုံးအစစ်စစ်အမြင်တမ်းရှိပြီးသားပဲကျွန်တော်မှာရှိတဲ့ upline တွေအားလုံးကမိတ်ဆွေတို့ရဲ့ upline ပဲမဟုတ်ဘူးလားကျွန်တော်ရဲ့နီးပြမဆွေလန်ဝင်းကမိတ်ဆွေတို့အားလုံးရဲ့ထက်လီတာပဲမဟုတ်ဘူးလားကျွန်တော်ရဲ့အထက်ခေါင်းဆောင်တွေအားလုံးတိုင်းမို့ကိုနေလေးဆိုတိုင်းမို့မယမင်းခိုင်ကိုတက်တဲ့ဒီခေါင်းဆောင်တွေအားလုံးကမိတ်ဆွေတို့ရဲ့ခေါင်းဆောင်တွေပဲမဟုတ်ဘူးလားမှတ်ထားပါတူတူပဲတူတူပဲပေနေရမှာရှိရှိကိုကဒီထင်းဘွားကပဲဘသူနဝကလည်းလို့မေးတယ်ဆိုရင်မဆူလိုက်ဝင်းနဝကပဲပေနဝကစဉ်းစားတယ်ဆိုလို့ရှိရင်မဆူလိုက်ဝင်းကပဲအားလုံးတူတူပါပဲအားလုံးနဝနှစ်လိုင်းတိစောက်ရပါပဲအပလန်လည်းတူတူပဲတင်ယူရတဲ့ခန်းမလည်းတူတူပဲမဟုတ်လားတူတူတင်ယူရတာပဲလေတူတူအလုပ်လုပ်ရတာပဲလေအဖွဲ့စီလည်းတူတူပဲဘယ်မှလိုက်ပြီးပြောင်းနေစရာမလုံးဟုတ်တယ်မလားဘသူကမှသွားပြီးတော့မှအပြစ်ဖို့မလုံးချိုးရကြတော့အဲ့ဒါကြတော့အဆောင်လို့ရှင်လားအာငါဟိုနေရာမှာရှိရဆိုရင်ငါတတောင်းတတာဖြစ်မှာပဲဒီနေရာမှာရှိရင်ငါတတောင်းတတာဖြစ်မှာပဲကိုယ့်ရဲ့အောင်မြင်မှုကိုယ်နဲ့ပဲတည်ဆောက်ပပွက်လေးလေးပြောတာနော်ကိုတကယ်အလုပ်စူးစားပြီးတော့မှတကယ်စနစ်ကျကိုတည်ဆောက်မယ်ဆိုရင်ကိုလူချင်းနဲ့အောင်မြင်ကတည်ချပေါ့ရတယ်โอเคโอเคနော်ဒုတိယချက်ဒါတည်ယူမှုရဲ့အစီအမောအချက်မှာကျွန်တော်ပြောခဲ့တဲ့အစီအစဉ်တည်တယ်တဲ့တို့အများစုဟာဆိုလို့ရှိရင်ပညာသင်တဲ့နေရာမှာတိတဲ့အဆင့်မှာနေတယ်တိတဲ့အဆင့်အာတိတယ်ဆက်စမိုးစီဝဲရဲ့ဈေးကွက်ပလာမတိဘူးလားတိပါပါတိတယ်နော်အဲလွယ်လွယ်လေးတွေးကြည့်မယ်လောက်ဆောင်ချက်၃ချက်ဝင်ငွေ6လမ်းအပေါင်းတိနိုင်ငံခြားလက်ခီးပေးတယ်ဟာမရောက်လားရတယ်အဲ့ဒါတိတာဆက်စမိုးစီဝဲရဲ့ဈေးကွက်ပလာကိုဆက်ရွေးနဲ့၃ခေါက်လောက်အလွတ်ရေးလိုက်ရင်၄ခေါက်မြောက်အလွတ်မရေးတတ်ဘူးလားအရန်လွယ်တာကိုဟုတ်တယ်မလားအဖိုးဆိုင်ရမှာချဈေးကွက်6ကွက်ချလိုက်ဒီကွက်2ကွက်3ကွက်အိုးအဲပပူရေးကျွန်တော်အလူရေးတက်ပြီးနားလို့ရပြီလားချုပ်မေးတဲ့သူရှင်းကျွန်တော်လည်းဆိုကျွန်တော်ရေးခိုင်းတာဟုတ်တို့ကရေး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 နဲ့ကိုကခိုင်းတာလေတို့ကလောက်ရတာဆိုတော့ဟုတ်တုံးရလောက်ရေးပြီပပူရေးကျွန်တော်အလူရေးတက်ပြီးရပြီလားနေနားလဲပြီလားပေါ့ပြန်မေးတယ်ဘာလို့လဲတိတဲ့အစင်က3-4ခေါက်လောက်ရေးလိုက်ရင်တိပြီ။ဒါပေမဲ့နားလဲလာဖို့တော့မရဘူး။
အယုဒ္ဓေအများကြီးထပ်ပြီးရေးရအောင်မယ်အယုဒ္ဓေအများကြီးထပ်ပြီးရေးရအောင်မယ်ရေးရင်ရေးရင်ရေးရင်နဲ့ကိုယ့်ရဲ့ဈေးကွက်ပလံမှာဘယ်ကောင်းဆောင်ဘယ်နီးပြကမှာဒီလိုဒီလိုဒီလိုပါလို့ဒါတင်တာမျိုးမဟုတ်ဘဲကိုယ့်ရဲ့အသွေးထဲမှာကိုယ်မြင်လာပြီမြင်လာပြီကိုယ့်ရဲ့မျက်လုံးထဲမှာမြင်လာပြီမြင်လာပြီဆိုရင်အေးကိုနားလဲလာပြီကိုကိုကိုခံယူလို့ရတယ်ဟုတ်တယ်မလားကျိုးအသေးစိတ်ကြတဲ့အရာတွေခေါင်းဆောင်တွေတင်ပေးတာနည်းပါတယ်နော်ခေါင်းဆောင်တွေတင်ပေးတာနည်းတယ်ကိုဘကိုဈေးကိုပလံကိုရေးရင်ရေးရင်တွဲရင်ချက်ရင်တွဲရင်ချက်ရင်တွဲရင်တွဲရင်ကခေါင်းထဲမှာပေါ်လာတဲ့အဋ္ဌိယတွေကလည်းရတယ်ဟုတ်ပြီလားဆိုကျွန်တော်ကပညာသင်တဲ့နေရာမှာတီးဖို့အတွက်တင်ရမယ်နားလည်ဖို့အတွက်တင်ရမယ်မျှဝေနိုင်ဖို့တင်ရမယ်ပြင်လဲစင်ကန်တင်ပြနိုင်ဖို့တင်ရမယ်နီးပြထောက်ပြနိုင်ဖို့တင်ရမယ်ဒါတင်ယူမှုရဲ့အရှိကအစစ်တွေပါဆိုတော့ကျွန်တော်အရေးကြီးဆုံးနဲ့ဆိုလို့ရှိရင်ကျွန်တော်3 4 5 6လို့ခေါ်တယ်ကျွန်တော်ရဲ့ system ကိုကျွန်တော်နားလည်အောင်တင်ပါဆက်စမိုးစီးပွားရေးမှာဒီ3 4 5 6 system ကအရန်အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်တယ်ဆက်စမိုးကုမ္ပဏီကိုရေရှိခိုင်မှမှုတွေရအောင်အောင်မြင်မှုတွေရအောင်လမ်းပြပေးတဲ့နေရာမှာစီးပွားရေးသမားတိုင်းကိုပုံစံတူအောင်မြင်ခိုင်းစေတာ system ဖြစ်ပါတယ်ခင်ဗျအရှိကလူဘလို့အောင်မြင်သွားလဲအနာဂတ်လူလည်းအတိုင်းအောင်မြင်ရမယ်အချက်ကအောင်မြင်သွားတဲ့သူတွေတင်သွားတဲ့အချိန်ကိုလည်းလိုက်တင်ရမယ်အချက်ကအောင်မြင်သွားတဲ့သူတွေလွတ်ဆောင်ခဲ့တဲ့အချိန်ကိုလည်းပဲလိုက်ပါပြီးတော့မှလွတ်ဆောင်ရမယ်အဲ့လိုလွတ်ဆောင်မှုမျိုးရှိတယ်ဆိုရင်ကွာပုံစံတူအောင်မြင်လာမှာဖြစ်တယ်ဆိုတော့ကျွန်တော်ကတိတဲ့အစ်စ်မှာပဲရက်နေလို့မရအောင်ကျွန်တော်ရဲ့ကလေးတွေအများဆုံးဆိုလို့ရှိရင်တိတဲ့အစ်စ်မှာပဲရက်နေတယ်နော်ဘာဖြစ်လို့လဲမျက်နှာငယ်ရတာမလုံလောက်သေးဘူးလားအမြဲတမ်းအားငယ်နေရတာမဝသေးဘူးလားမနေချင်ဘူးဆိုဒီဘဝမှာမနေချင်ဘူးဆိုဒီလိုမျိုးရက်လက်မျိုးမှာဘာဖြစ်လို့ကိုကိုကိုတိုးတက်လာအောင်လို့ကိုမကြိုးစားတာလဲအခွင့်အရေးတွေအများကြီးရှိနေပြီသားတကူတော့သိရမယ်အခွင့်အရေးဆိုတာအမြဲတမ်းမရအောင်အရေးကြီးတဲ့ကဒီနေ့လုံးပြိုင်ဆိုင်မှုပြင်းပြနေတဲ့ခင်မျိုးမှာကိုဘာအမားမမလုတ်ဖဲနဲ့နေရင်တောင်မှကိုအလိုလိုကြရှုံးမယ်ဆိုတော့ကိုယ့်ရဲ့စိတ်ထဲမှာအမြဲတမ်းတွေးထားရမှာဆိုတော့ကျွန်တော်ပညာသင်တဲ့မှာတင်ယူမှုတွေကိုတံပိုးထားပါကျွန်တော်ဒီဓာတ်ပုံလေးကိုကျွန်တော်အရန်သဘောကျတယ်နော်တာယာအဟောင်းနဲ့တူတဲ့တာယာအဟောင်းနဲ့တူတဲ့တင်ယူမှုတွေနဲ့ရမချက်ပန်းတိုင်ကိုရောက်အောင်မတွားနိုင်ဘူးအမှန်တကယ်ပန်းတိုင်ကိုရောက်နိုင်တဲ့တာယာတွေတင်ယူမှုမျိုးရှိပါဘဝရဲ့ပန်းတိုင်ကိုရောက်နိုင်မယ်တဲ့ဒါကတော့စာကြောင်းလေးနေရေးပေးတာအောက်ကဓာတ်ပုံလေးကြည့်လိုက်မယ်စာကြောင်းလေးနဲ့မလိုက်ဖတ်ဘူးလားဒီဓာတ်ပုံလေးတိပဲမရှိဘူးလားကျွန်တော်ရိုးရိုးလေးပဲကြည့်မယ်ဒီတပ်ပုံလေးထဲမှာဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကားတစ်စီးဖြစ်တယ်သူ့ရဲ့ကားပေါ်မှာတင်ထားတဲ့နေရာတွေကဘာတွေလဲတာယာတွေမှန်လားဒါပေမဲ့ तू ဘာဖြစ်သွားလဲတာယာဘင်းပေါက်သွားတယ်ဆို तू လိုအပ်နေတာဘာလဲတာယာတစ်စုံလိုအပ်နေတယ်ဒါပေမဲ့သူ့စီမှာတာယာတွေအများကြီးမရှိဘူးလားရှိတယ် तू ကားတစ်စီးလို့အပြစ်တင်ထားတာတာယာတွေမဟုတ်ဘူးလားဒါပေမဲ့သူ့စီမှာ तू တကယ်လိုအပ်နေတယ် तू ကားနဲ့ကိုက်ညစ်တာယာရှိရဲ့လားဟေးမနဲကျွန်တော်ကလည်းပညာသင်တာပဲလေလုံနေတာပဲလေတင်ခဲ့တာပဲလေတင်ခဲ့တာပဲတင်ခဲ့ပြီးပြီအရင်တော့ကတင်ခဲ့တဲ့တင်ယူမှုအရင်တော့ကတိတဲ့အတွေ့အခေါ်ကမိစ္ဆာကိုဒီတိရအောင်ပဲဆွဲထားနိုင်တယ်တိတဲ့ပိုကောင်းတဲ့ဘဝကိုမပေးနိုင်တော့ဘူးကိုယ့်ဒီမှာတင်ယူမှုတွေအများကြီးရှိနေပြီလို့ပြန်တွေးကြည့်ဟေးငါအများကြီးတင်ခဲ့တာပဲငါအများကြီးတိနေပြီငါအများကြီးလေ့ကျင့်ခဲ့ပြီးပြီအဲ့မဲ့မိစ္ဆာတို့တင်ခဲ့တဲ့ຢာတွေမိစ္ဆာတို့လေးကြီးခဲ့ရတာမိစ္ဆာတို့ဒီနေရာတွေရအောင်ပဲပုတ်ပေးတယ်ဒီပုံစံပဲဒီနေရာကနေဆက်သွားဖို့အတွက်မိစ္ဆာတွေအတွေ့အကြုံမှာစိတ်ကူးထဲမှာခန္ဓာကိုယ်ထဲမှာဘလောက်ပဲတင်ယူမှုနဲ့တူတဲ့တာယာတွေရှိနေပါစေမိစ္ဆာတို့ကလက်ရှိအချိန်မှာတကယ်လုံအပ်ပြီးဒီနေရာကနေရှိပြီးသွားနိုင်တဲ့တင်ယူမှုမျိုးတွေအတွေ့အကြုံနဲ့မိစ္ဆာတို့မှာမရှိသေးလို့မိစ္ဆာဒီမှာရက်နေတယ်မှန်လားဆိုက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 ိုယ့်ရဲ့ဘဝပန်းတိုင်ကိုအရှိကိုရောက်နိုင်တယ်ကိုတကယ်လိုအပ်နေတဲ့တင်ယူမှုမျိုးတွေကိုထပ်ပြီးလုပ်ရမယ်အမြဲတမ်းတင်ပါဘယ်ပြင်ရရဲ့ဘယ်အတွေ့ကဘယ်လီဒါကမိဆွေဘဝကိုပြောင်းလဲပေးမှလဲလို့ကျွန်တော်အတိအကျကျွန်တော်မပြောနိုင်ဘူးတင်ကြတော့မိဆွေအမြဲတမ်းတင်ယူနေမယ်တင်ယူနေမယ်တင်ယူနေမယ်ဆိုရင်မိဆွေတွေ့လာမယ်မိဆွေဆက်လို့တွေ့လာမယ်မိဆွေနားလဲလာမယ်ဟိုမိဆွေရဲ့တင်ယူမှုကိုရလက်ရစေဖို့အတွက်မိဆွေရဲ့ဘဝပန်းတိုင်စီကိုမိဆွေရောက်စေဖို့အတွက်မိဆွေအမြဲတမ်းတင်ယူနေဖို့လိုတယ်ကိုကအမြဲတမ်းတင်ယူနေမယ်ဆိုလို့ရှိရင်ကိုကူကိုရလက်ရစင်မှာဖြစ်တယ်ဟုတ်ပြီနှစ်ပတ်သုံးနေဆိုလို့ရှိရင်ယောသားဖြောင်းမတ်သူဖြစ်ရှင်တဲ့သူတို့စိတ်ချလို့ရတဲ့သူဖြစ်ချင်းတဲ့မလိုအပ်ဘူးလားဆက်ဆက်မိုးလို့စီးပွားရေးထင်းပွားမျိုးမှာစိတ်ချလို့ရတဲ့သူတယောက်ဖြစ်ဖို့မလိုဘူးလား
အယံလို့လေစဉ်းစားကြည့်နော်တို့ရူရူတန်းလေးကျင်တော့တင်ပေးမယ်ကျွန်တော်ပြပလောကမှာဆိုလို့ရှိရင်လူတယောက်နဲ့တယောက်ကိုယုံကြည်ဖို့ဆိုတာမခတ်ဘူးလားခတ်တယ်ဟုတ်နိုင်ငံတကာကနေကိုယ့်ကိုလည်းမသိဘူးပန်းငွေ1000လွှဲလာနဲ့9000လွှဲလာနဲ့1000ခွဲလွှဲနဲ့2000လွှဲလာနဲ့3000လွှဲနဲ့မရှိဘူးလားရှိတယ်ဟေးကိုသားလင်းယူသားဖြောင်းမှတ်သူမဟုတ်ဘူးပေါ့ယူသားဖြောင်းသူမဖြစ်ဘူးဆိုရင်ထင်တာကိုရေရှည်အောင်မြင်မှုကိုတိစောက်လို့ရမလားဒီစားလို့မရဘူးဟုတ်တယ်မလားကိုကစိတ်ချလို့ရတဲ့သူဖြစ်ရမယ်တဲ့နော်ဒီနေ့ကိုရဲ့အတင်းဖွဲ့ကိုရဲ့အဖွဲ့စီမှာကိုကကောင်းဆောင်တရားအနေနဲ့ကိုကစိတ်ချလို့ရတဲ့သူကိုလူအများကကိုကိုလက်ခံလို့ရတဲ့သူဟေးတိုင်ပြင်းတယ်ဆွနွေးတယ်အားနေချက်တွေနဲ့တိုင်ပြင်းတယ်အားနေချက်တွေဆွနွေးတယ်ဒါပေမဲ့ကိုကစိတ်ချလို့မရတဲ့ကောင်းဆောင်ဖြစ်တယ်ဟိုကစကားဟိုပို့ဒီကစကားဒီပို့အဲစကားကအရှိမတစ်မျိုးအနောက်မတစ်မျိုးကိုအဲ့လိုပြောမယ်ဆိုရင်ထင်တာပတ်ဝန်းကျင်အတိုင်းဝိုင်းကိုနေလို့ရမလားမရဘူးဟုတ်တယ်မလားပတ်ဝန်းကျင်တန်ဝိုင်းကိုလုံးဝနေလို့မရဘူးဆိုတော့ကိုကရိုးသားဖြောင်းမတ်တဲ့သူတယောက်ဖြစ်ရမယ်ကိုကစိတ်ချလို့ရတဲ့သူတယောက်ဖြစ်ရမယ်နော်ဒါမှလည်းပဲကိုလလုံးဝရအဆင်ပြေမယ်ဆိုတော့ဒီနေရာမှာဆိုလို့ရှိရင်ဒါကျွန်တော်ရဲ့အထက်နီးပြရေးထားတဲ့ slide လေးပေါ့နော်ဖတ်ကြည့်လို့ရလားရပါတယ်ဖတ်ကြည့်မယ်နော်အရေးလေခိုးအတီလဲစားအရွက်လဲခူးအကိုင်းလဲချိုးတေးလဲပန်းတဲ့သူမျိုးမဖြစ်စေနဲ့အရာအထိတ်ပဲရှိလို့ပေးဖတ်လာဆိုတော့အရေးလဲခိုးတယ်အတီလဲစားတယ်အကိုင်းလဲချိုးတယ်တေးနဲ့ပန်းတဲ့သူလည်းရှိတယ်ဟုတ်လားအဲ့လိုမျိုးဆိုရင်ရလားမရဘူးအဲ့လိုလူမျိုးကိုမဖြစ်စေနဲ့ဟောအဲ့လိုလူမျိုးကိုမဖြစ်စေနဲ့ဆက်စမိုးစီဘွားရင်းနဲ့ကိုဘွားကိုလာပြီးတီဆောင်နေတယ်ဆက်စမိုးစီဘွားရဲ့ရေကိုလည်းခိုးနေတယ်ဆက်စမိုးစီဘွားရဲ့အကိုင်းကတ်တွေကိုလည်းရှိုးတယ်အတိကိုလည်းစားတယ်ဆက်စမိုးစီဘွားရဲ့ကိုတင်းနဲ့ပနဲ့သူမျိုးမဖြစ်စေနဲ့အဲ့လိုလူမျိုးဖြစ်တယ်မဖြစ်ဘူးဆိုတော့ကိုနဲ့သက်ဆိုင်နေကိုကဟာတယ်မလားငွေကြေးလိမ်လည်းမှုတွေရှိတယ်စကားလုံးကိုဘလောင်ပလေးတွေပြောတယ်ယူတာဖြမမှုမရှိဘူးဘယ်ကစကားညာဖို့ညာကစကားညာဘယ်ဖို့စီကံမရှိဘူးစီကံလိုက်နာမှုမရှိဘူးဟေးစီကံလိုက်နာမှုမရှိဘူးဆိုတာတင်းနဲ့ပန်းတလူမျိုးပဲမှန်လားဒီကုမ္ပဏီရဲ့အရေးကိုခေါ်ဒီကုမ္ပဏီရဲ့အတိတ်ကိုစားပြီးဒီကုမ္ပဏီစီကံကိုမလိုက်နိုင်ဆိုတာဒီကုမ္ပဏီကိုတင်းနဲ့ပြန်ပန်းနေတလူမျိုးပဲကိုယ့်ကြောင့်ကုမ္ပဏီမျက်နှာပြက်တယ်ကိုယ့်ကြောင့်ကုမ္ပဏီနာမည်ပြက်တယ်ကောင်းလားတင်းနဲ့ပန်းဆိုတာဒီကုမ္ပဏီကိုခွာပြီးတင်းနဲ့ပန်းမှပန်းတာရတာမဟုတ်ဟုတ်လားဥပမာပြောတာကုမ္ပဏီမှာလုံနေပြီးတော့မှကုမ္ပဏီရဲ့စီကံချက်တွေကိုမလိုက်နိုင်ဘူးဆိုတော့ဒါကုမ္ပဏီကိုသိနေပန်းတဲ့လိုမျိုးပဲပေါ့မှန်လားကျွန်တော်ဒါဆိုတော့စကားလုံးကိုနည်းနည်းလေးကာယညံလို့အလိုက်ထက်လေးတုံးလိုက်တာပဲနော်โอเคဒီမှာဆိုလို့ရှိရင်ဒါဆက်စပ်မိုးစီးပွားရဲ့စီကံချက်18ချက်ရှိတယ်နော်စီကံချက်18ချက်ရှိတယ်ဒါစီကံချက်တစ်ချက်ချင်းစီကိုကိုကလိုက်ပြီးတော့မှအတနေဆိုလိုက်ပြီးတော့မှလှုပ်ဆောင်နေဖို့ကြိုးစားမယ်နော်ဥပဒေနဲ့ပြအောင်ကိုလုံမယ်အတက်ပြေးမကိုလုံမယ်ရပိုင်ခုပလန်တဲ့ကိုပူပြီးမပြောရအရှိမကျွန်တော်ပြောခဲ့လို့မျိုးလူတွေမလူဖို့လိုင်းတွေမကူဖို့လိုင်းတွေမပြောင်းဖို့စီကံလိုက်နာဖို့ဒါတွေအရင်ရည်ကြီးပါတယ်နော်ဒီချက်အသေးစိတ်ကိုတော့ပြန်မမတင်တော့ဒါ18ချက်ကို training ပြန်တင်းနေဆိုလို့ရှိရင်22နာရီလောက်ဆက်ကြမယ်နော် Okay ဆိုတော့စီကံလိုက်နာဖို့မလိုဘူးလားလိုတယ် Great ဒီကုမ္ပဏီမှာကိုလုံနေတယ်ကိုကစီကံမလိုက်နာဘူးဆိုရင်ဘယ်လိုလိုမျိုးကိုဖြစ်နေတယ်ဟုတ်တယ်နော်ဘယ်လိုလိုမျိုးဖြစ်နေလဲအဲ့လိုလိုမျိုးဖြစ်ချင်လားအဲ့လိုလိုမျိုးထဲမှာကိုပါလို့ထင်လားဟေးကုမ္ပဏီကိုတင်းနဲ့ပန်းတဲ့လူကငါပါလို့ထင်သူလက်တော့မထောင်ဘူးဟောโอเคဆိုတော့မနေ့ကမနေ့ကအမမရစကားလက်ဆောင်ကြုံလို့ပြောပြရအောင်မယ်ကျွန်တော်ဝိုင်းပွဲထဲမှာပါတော့ဝိုင်းပွဲထဲမှာသွားတော့အာစီဟောလက်ထောင်ခိုင်းတယ်သူပြောတယ်ဒီလိုစကားကဘုံနဲ့အမြင်နဲ့ညီးတော်နေသူတဲ့ဒီနေ့ဟိုကိုနေတီတန်းကိုလာတဲ့ခါမှာတဲ့ဒီနေ့မနေ့ခင်မှာတဲ့အမြင်နဲ့ညီးတော်နေတဲ့သူရှိတယ်ဆိုလို့ရှိရင်လက်ထောင်နဲ့ပဲရမယ်ထားရအကုန်လုံးကိုဝိုင်းကြည့်ကလကိုဟိုဟိုငုံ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 လို့နားလည်မှုလွဲတာပေါ့နော်မရောက်ထောင်တာပဲအာအာယုံဆူဆိုင်မှုနေလို့တကယ်တည်းအော်အလုံးအရင်နားမလဲတဲ့ပုံစံမျိုးမဟုတ်ဘူးဒါပေမဲ့အဲ့ဒီအရာကိုကိုတကယ်နားထောင်မယ်ဆိုနားလည်နိုင်တယ်ပေါ့ဒါပေမဲ့ကိုအယုံဆက်မှုနည်းလို့ဒါပေမဲ့ခဏကဖူဖူမေးကြည့်တာတော့တယ်နော်ဘယ်သူမှအယုံဆက်မှုမရှိဘူးသူမှလက်မထောင်ဘူးဆိုတော့အရင်တော့ပါတယ်လက်ကိုတိုင်ကြဲကြဲလေးခင်ဗျာโอเคဆိုတော့ဆက်တော့မယ်ဆိုလို့ရှိရင်နောက်ထပ်ဆိုလို့ရှိရင်
ทำงานเพียงทิ้งอภัยไล่ลูกสาวในจีนเนี่ยอภัยอาศัยไล่ลูกสาวในจีนเนี่ยลูกอะไรครับเนี่ยลูกอะไรซาซามูซีวายมาเอาเมียบุตรอภัยอาศัยไล่ลูกสาวในผู้อายันลูกเลยมาลูกเลยซาซามูซีวายอาศัยกันตบตบาวากูกาอภัยสิติสาวเดซีวายพี่ลูกสุดว่าเดี๋ยวจะมาจงลูกเจเนเอาเมียบุตรกูตัวบุตรอภัยสิเนตัวยามเบสุดที่เนี่ยมาสรุปชิ้นพระบาทสมเด็จพระจีนี่เนี่ยอภัยสิเยอชัยเนาะอภัยสิไล่กูตัวเรียกมาအဖွဲ့အစည်းနဲ့ပတ်သက်တဲ့လောဆောင်ချက်တွေရှိတယ်။အဖွဲ့အစည်းနဲ့ပတ်သက်ပြီးတော့မှကိုပေးရမယ်ချိန်တွေရှိတယ်။ရှင်းမှကျွန်တော်ပြောခဲ့လို့မျိုးပဲ။ကျွန်တော်ကိုအတွက်ဆိုရင်တော့ကိုမလုံလို့ရတယ်။အခုအဖွဲ့အစည်းအတွက်လိုအပ်လာပြီဆိုကိုလုံဖို့မလိုဘူးလား။လိုပါတယ်။ကိုလုံတဲ့နေရာတွေရှိတယ်။အဲ့ဒီနေရာတွေကိုအချိန်ပေးရမယ်။ခတယ်မလား။ကိုအချိန်မပေးလို့မရဘူး။အများအားကိုအတွက်ပဲကိုလုံနေမှာကိုအတွက်ပဲကိုမိတ်ဆက်ထိုင်ရှာနေမှာရလား။မရဘူး။ဖွဲ့စည်းနဲ့ပတ်သက်ပြီးတော့မှကိုပေးရမယ့်နေရာတွေရှိတယ်။ကိုတောင်းလိုက်နေတဲ့ပတ်သက်ပြီးတော့မှကိုပေးရမယ့်နေရာတွေရှိတယ်။ကိုလို့ရမှာတော့လို့ရမှာဒါပေမဲ့အရေးကြီးပြီးတော့မှလိုအပ်တဲ့ຢာကိုအရင်လုပ်ရမယ်။ပြီးရင်ဒါအဖွဲ့အစည်းရဲ့အရေးချင်းယုံကြည်မှုအတွေ့အကြုံအသိပညာပို့ဖို့တုတ်တဲ့မှန်ကန်တဲ့ရလာတဲ့။ဆိုတော့ဒီຢာတွေအားလုံးကကျွန်တော်အဖွဲ့အစည်းထဲမှာရနိုင်တဲ့ຢာတွေဖြစ်တယ်။ဘာတွေလဲ။ကိုယ့်ဘာကိုယ်ပဲသွားမယ်ဆိုရင်အရန်အားနေတယ်။ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ team 1နဲ့ပတ်သက်ပြီးကျွန်တော်အမြဲတမ်းသင်ပေးတဲ့အကြောင်းအရာတစ်ခုရှိတယ်။စစမိုးစီပွားမှာအောင်မြင်တဲ့စီပွားသမားတယောက်ဖြစ်ဖို့အတွက်ကျွန်တော်ဝင်ငွေများရဖို့အတွက်ကျွန်တော်တေချာပေါ့အဖွဲ့အစည်းတည်ဆောက်ရမယ်ကိုတယောက်တည်းပဲသွားမယ်ဆိုရင်နည်းနည်းပဲရမယ်ကိုတယ်ပဲသွားမယ်ဆိုရင်နည်းနည်းပဲရမယ်ဥမာဆိုပါစို့ကျွန်တော်ဈေးရောင်းမယ်ကိုကကိုတယ်တည်းပဲရောင်းမယ်ဆိုလို့ရှိရင်တထောင်ဖို့ရောင်းရမယ်လေမှန်လားတထောင်ဖို့ပဲရောင်းရမယ်မင်းဟိတ်ငါဈေးမရောင်းဘူးငါစီပွားရေးပါတနာမိတ်ဆက်မယ်ငါအဖွဲ့အစည်းတည်ဆောက်မယ်တကယ်ကြီး10ရောက်ကိုစီဝိုင်းအကြောင်းကိုကြိုးစားပြီးကိုမိတ်ဆက်ပေးတယ်သူတို့နားလဲအောင်ကိုရှင်းပြတယ်သဘောပေါက်အောင်ရှင်းပြတယ်ကိုနဲ့လာပြီးစီဝိုင်းလက်တွေပြီးလှုပ်ဖို့တော့ကိုမိတ်ဆက်ကူညီပေးတယ်ဆယ်ယောက်ဖြစ်လာတယ်တဲ့ကိုထောင်ဖို့ရောင်းရတယ်တပေါင်းဖြစ်လာမယ်လေဟိတ်ဆယ်ယောက်ကလည်းဆက်ပြီးတော့မှ team work တည်ဆောက်တယ်တရားဖြစ်လာမယ်တပေါင်းဖြစ်လာပဲရောင်းအားတွေမများလာဘူးလားများလာတယ်ဒါကျွန်တော်လူချင်းတဲ့အောင်မျိုးစုကိုတွားနိုင်ဖို့အတွက်ကျွန်တော်အဖွဲ့အစည်းနဲ့အလုပ်လုပ်ဆောင်ခြင်းလို့ခေါ်လို့ရတယ်အဖွဲ့အစည်းတည်ဆောက်ရှင်လို့တတ်မှတ်လို့ရတယ်ဆိုဒီနေရာမှာကျွန်တော်အဖွဲ့အစည်းနဲ့လာပြီးလှုပ်ဆောင်ဖို့ချိုးကလေးကြတော့ဟေးကျွန်တော်မှအဖွဲ့အစည်းမှမရှိတာဒါမင်းဆိုလို့အဖွဲ့အစည်းမဟုတ်ဘူးလားဟုတ်ပါဘူးကျွန်တော်မှအပလိုက်မှမရှိတာဟေးမင်းဆိုလို့အပလိုက်အစည်းငါစင်တဲ့အဖွဲ့အစည်းပဲမဟုတ်ဘူးလားဟုတ်ပါဘူးဟို network ကမလို့ဒီ network ကမလို့အပလိုက်မလို့ downline မလို့ sideline မလို့ဒါတွေကခေါ်ဝေါ်တသက်ပဲအပလိုက်လည်းသူစီပွားရေးသူလုပ်ရမှာပဲ downline လည်းသူစီပွားရေးသူလုပ်ရမှာပဲ sideline လည်းသူစီပွားရေးသူလုပ်ရမှာပဲဒါတွေကခွေးချာတတ်မှတ်ပြီးခေါ်ထားပေးတာပဲအဲ့မအလုံးပေါင်းစုလိုက်ရင်တော့အဖွဲ့အစည်းဖြစ်တယ်အလုံးပေါင်းစုရင်အဖွဲ့အစည်းဖြစ်တယ်အဖွဲ့အစည်းဆိုတာဘသူကိုပြောတာလဲမိတ်ဆွေတို့ကိုပြောတာတယောက်တည်းရှိနေလို့အဖွဲ့အစည်းလိုမျိုးမဖြစ်လာဘူးအဲ့လိုမျိုးတယောက်ချင်းနေအလုံးပေါင်းစုလိုက်မှအဖွဲ့အစည်းဆိုတာဖြစ်လာတယ်ဟုတ်တယ်မလားဟုတ်ပါဘူးအေးဆိုတော့ကိုအမြင်တာအဖွဲ့အစည်းနဲ့ရှိရမယ်ကိုအမြင်တာအဖွဲ့အစည်းနဲ့အလုံးလုပ်ရမယ်ကိုရဲ့အဖွဲ့အစည်းထဲမှာတော်တဲ့သူရှိတယ်မတော်တဲ့သူရှိတယ်ကိုတော်တဲ့ဘက်မှာမတော်သူရှိလို့မျိုးသူများမတော်တဲ့ဘက်မှာကိုတော်နေတဲ့မျိုးလည်းရှိကောင်းရှိမယ်ဟုတ်တယ်မလားအားနေသူကအာတာတဲ့သူကတော်တဲ့သူကမတော်တဲ့သူကပြည့်စုံတဲ့သူကမပြည့်စုံတဲ့သူကအမြဲတမ်းအားငယ်တဲ့သူလည်းရှိလို့မျိုးအမြဲတမ်းစိတ်တက်ခုံအားပြေးဝနေတဲ့သူလည်းရှိတယ်ဆိုတော့ကျွန်တော်သိရမှာကကျွန်တော်အဖွဲ့အစည်းနဲ့တွားမယ်ဆိုရင်ကျွန်တော်အားနေချက်တွေကိုအဖွဲ့အစည်းကဖာထေးပေးနိုင်တယ်ကျွန်တော်လိုအပ်နေတဲ့နေရာတွေမှာအဖွဲ့အစည်းကပါဝင်ပြီးဖြည့်စွက်ပေးနိုင်တယ်ကျွန်တော်လဲကြရမယ့်အချိန်မှာအဖွဲ့အစည်းကကျွန်တော်တို့ကိုပြန်ပြီးဆွဲပေးနိုင်တယ်ဆိုတဲ့ခံယူချက်မျိုးအမြဲတမ်းတွေးပါကျွန်တော်ဆိုလို့ရှိရင်အများကြီးမတော်ဘူးဒါပေမဲ့တခုမှအားတာချက်ရှိရယ်ကျွန်တော်အဖွဲ့အစည်းနဲ့နေရတာအယံပြောတယ်ကျွန်တော်မှတော်လိုက်ရှိရှိမရှိရှိအဖွဲ့အစည်းရှိရှိမရှိရှိကျွန်တော်ရဲ့ application ရှိတဲ့နေရာမှာကျွန်တော်ရှိတယ်အဖွဲ့အစည်းရှိတဲ့နေရာမှာကျွန်တော်သွားတယ်အဖွဲ့အစည်းတင်းတွားရင်ကျွန်တော်လိုက်သွားတာပဲအဖွဲ့အစည်းလောက်ရင်ကျွန်တော်လိုက်ပြီးလောက်တယ်ကိုအဖွဲ့အစည်းလာပြီးတော့မှတီဆောက်တယ်ကိုဒီနေရာကလာတာပဲဆိုတော့အားလုံးကိုလည်းပြပြပေးစေချင်တာကကိုအမြဲတမ်းအဖွဲ့အစည်းနဲ့ရှိပါတော့လိုက်တရောက်မှမပါရင်လည်းပဲအပ်လိုက်အဖွဲ့အစည်းနဲ့ရှိဆိုင်းလိုက်အဖွဲ့အစည်းနဲ့ရှိဟုတ်တယ်မလားအဓိကအချက်ဆုံးကကိုဟာအဖွဲ့အစည်းနဲ့ရှိနေဖို့လိုတယ်ဖွဲ့လိုက်လို့ဖွဲ့နေပဲတွားဘာလို့လဲအဖွဲ့အစည်းကပဲကိုကိုအောင်မြင်မှုစီကိုပို့ပေးနိုင်တယ်နော်ဒါကျွန်တော်တို့သိရမယ့်ချက်ဆရာနော်တိတပ်ပုံလေးစီလုံးမှုရှိရင်အောင်မြင်မှုဆိုတာရှိပါတယ်တဲ့နော်စီလုံးမှုရှိရင်အောင်မြင်မှုဆိုတာရှိတယ်ဒါဟာအတိတ်ပဲရှိတဲ့ပုံလေးဖြစ်ပါတယ်နော်
ငါတတိလေးတွေကိုငါជីជីပေါ့ကဲတကောင်တကောင်ကြီးဆိုရင်ငါဟာရှိချင်းပေါ့ငါငါကောင်ជីជីနဲ့ငါတတိလေးနဲ့ဆိုလို့ရှိရင်တို့ကဘာဖြစ်မလဲအင်အားချင်းမမျှဘူးမှန်လားမိတ်ဆွေတို့ကိုပြပြမယ်နော်မိတ်ဆွေတို့ရဲ့ပတ်ဝန်းကျင်မှာမိတ်ဆွေတို့နဲ့အင်အားချင်းမမျှတဲ့ပြိုင်ဘက်တွေရှိတယ်စီးပွားရေးဈေးကွက်ထဲမှာမိတ်ဆွေတို့ရဲ့အတွေးခေါ်အသိပညာကပိုကောင်းတယ်အိဒီယာတွေပိုကောင်းတယ် background တွေပိုပြီးကောင်းတယ်အရင်ချင်းနဲ့ပို့ပြီးကောင်းတယ်အတိတ်ကြောင့်နေပို့ပြီးကောင်းတယ်ပြိုင်ဘက်တွေမိတ်ဆွေတို့မှာရှိတယ်အဲ့ပြိုင်ဘက်တွေနဲ့မိတ်ဆွေတို့တရားရှင်သွားပြီးရှင်မယ်ဆိုရင်မိတ်ဆွေတို့အင်အားနဲ့မရဘူးသိလားမိတ်ဆွေတို့အင်အားနဲ့မရဘူးမိတ်ဆွေတို့မှာစီလုံးမှုလို့ခေါ်တဲ့ team work နဲ့တွားတဲ့အဖွဲ့အစည်းရှိမှမိတ်ဆွေတို့ရမယ်နော်မိတ်ဆွေတို့အဖွဲ့အစည်းထဲမှာမိတ်ဆွေတို့မတော်ဘူးမတော်ဘူးမတော်ဘူးကိုအားနေတဲ့အပိုင်းတွေရှိပြီမယ်တခြားသူကွန်ပျူတာတွေအပိုင်းသူတော်တယ်ဟုတ်တယ်မလားကိုမှမရှိတဲ့အခြေအလက်သူစီမှာရှိတယ်သတိပြအဲ့လိုမျိုးဝိုင်းဝန်းပူပေါင်းပြီးစီလုံးမှုရှိရင်မိတ်ဆွေတို့တဲ့ပို့တဲ့အတွေ့အကြုံကောင်းတဲ့သူတွေတဲ့ပို့ပြီးအောင်မြင်အောင်လုပ်လို့ရတယ်မိတ်ဆွေတွေပို့ပြီးအတွေ့အကြုံရှိတဲ့သူတွေတဲ့ပို့ပြီးဝင်ငွေကောင်းအောင်လုပ်လို့ရတယ်မိတ်ဆွေတွေပို့ပြီးတော့မှ background တွေကောင်းတယ်စီးပွားရေးအသိပညာတွေပို့ပြီးကောင်းတဲ့သူတွေတဲ့အောင်မြင်မှုတွေရအောင်ပို့ပြီးရအောင်ကျွန်တော်လုပ်လို့ရတယ်အဲ့လိုမျိုးဆောင်နေဖို့ကျွန်တော်မှအဖွဲ့အစည်းလည်းလုပ်ဖို့လိုတယ်အဖွဲ့ရှင်နဲ့စီလုံးမှုရှိဖို့လိုတယ်နော်ဆိုတော့ဒီနေရာမှာကျွန်တော်စကားတစ်ခုပြောပေးစေချင်တာကဒါကျွန်တော်တို့ကိုယ်အဖွဲ့အစည်းမလို့ကိုပြောတာမဟုတ်ကိုတနအောင်ကစဉ်သက်တဲ့အဖွဲ့အစည်းဆိုအမတ်စုလဝင်းကစဉ်သက်တဲ့အဖွဲ့အစည်းပေါ့ကျွန်တော်ဒီအဖွဲ့အစည်းမှာကျွန်တော်နေရတာအရန်ကန်ကောင်းတယ်လို့ခံယူတယ်နော်အရန်ကန်ကောင်းတယ်လို့ခံယူတယ်အဲ့လိုခံစားချက်မျိုးရှိလာတာမျိုးခြားသူတွေတော့မသိဘူးကျွန်တော်အဲ့လိုခံစားချက်မျိုးကျွန်တော်အမြဲတမ်းရှိတယ်ဘာလို့လဲနော်ဘာလို့လဲပေါ့ကျွန်တော်လက်ရှိတရှိနေတဲ့အဖွဲ့အစည်းကအရန်ကိုမှမိသားစုစိတ်ရှိတယ်ယဉ်နီးတယ်ချစ်ခင်နဲ့အပြဲလန်တကယ်ယူသားဖြောင်းဝမ်းမှုနဲ့တကယ်မိသားစုလိုမျိုးဆက်ဆံကြတယ်။နော်ကျွန်တော် team work ထမှာဆိုလို့ရှိရင်တို့ up line down line အနှုတ်လက္ခဏာအမြင်တွေရှိတာတွေမရှိသလောက်နေတယ်။ကိုယ်ကျွန်တော်တို့ team work အဖွဲ့အစည်းထဲမှာဆိုလို့ရှိရင်ဟိုဘက် sideline ဒီဘက် sideline ပြဿနာတွေဖြစ်တာမရှိသလောက်နေတယ်။စီလုံးမှုရတယ်လေ။အပြဲလန်ယဉ်နီးမှုရှိတာ။လူတွေကအားနေတာပဲ။လူတွေကကိုယ်စိတ်တိုင်းကြောင့်မဖြစ်ဘူးဆိုတော့လက်ခံထားကြတယ်။ကျွန်တော်အဖွဲ့အစည်းမှာဆိုရင်ဒါလည်းလက်ခံထားကြတယ်ပြည့်ပြည့်စုံရမယ်လို့လုံးဝမတွေးဘူးအားနေတဲ့အားပေးပြီးဆွေးခေါ်ဖို့တွေးတယ်ဘာလို့လဲဒီနေ့အားနေပါတယ်ဆိုတဲ့သူမှာအားသာချက်တစ်ခုရှိတယ်အဲ့ဒီလူကအားနေလို့ဆိုပြစ်ထားရင်အဲ့ဒီအားသာချက်ကိုလည်းကိုဆုံးရှုံးရမယ်တကယ်တကယ်ကိုလိုအပ်လာတဲ့အဲ့ဒီလူအကူအညီမျိုးကိုလိုအပ်လာတဲ့အခါမှာအဲ့ဒီလူစီကကိုမရနိုင်တော့ဘူးဒါပေမဲ့ကျွန်တော် team work မှာအဲ့ပုံစံမျိုးကျွန်တော်မထားဘူးလောကကြီးကိုလိုမျိုးပဲနေတယ်နော်ဒါစီးပွားရေးလုပ်တဲ့မှာကျွန်တော်တို့ကတကယ်လိုအပ်တဲ့အချက်ဖြစ်ပါတယ်ကြောင့်မို့တို့ဒီကြပါ team one နဲ့တွားပါအဖွဲ့စီလက်တွားပါနော်အားလုံးချစ်ချစ်ခင်ခင်စီစီလုံးလုံးရှိမယ်ဆိုရင်အောင်မြင်မှုဆိုတာတကြပါရှိတယ်ဟုတ်ပြီဟာမျှဝေတက်တော်နှလုံးသားရှိခြင်းတဲ့မျှဝေတက်တဲ့နှလုံးသားဆိုတာကကျွန်တော်လူအများကိုမျှဝေကူညီပေးတဲ့စိတ်နှလုံးသားရှိခြင်းတဲ့လိုအပ်လားခင်ဗျလိုအပ်တယ်နော်မျှဝေတက်ဖို့လူများကိုကူညီနိုင်ဖို့လူများကိုလက်ဆင့်ကောင်းပေးနိုင်ဖို့နော်ဒီနှလုံးသားရှိဖို့ဆိုတာအရန်လိုပါလေကျွန်တော်အရန်လေးစားပြီးအားကြိုက်ရတဲ့ချက်တခုရှိတယ်ကျွန်တော်နီးပြအမြဲတမ်းပြောတဲ့စကားပေါ့ကုမ္ပဏီပိုင်ရှင်ကစစမိုးစီးပွားရေးကိုလာပြီးတော့မှတီထောင်ထားတာသူစားစရာမရှိလို့မဟုတ်ဘူးသူနေစရာမရှိလို့မဟုတ်ဘူးသူများတဲ့အခါမှာသူအလုံးလာလုံနေရလို့မဟုတ်ဘူးသူ passport ကလည်းအကျွေးတင်နေလို့မဟုတ်ဘူးသူအဖေအမေကိုပို့ပေးစရာပတ်စံမရှိလို့မဟုတ်ဘူးမိတ်ဆွေတို့လိုမျိုးလူအများကြီးကိုကူညီခြင်းလို့တွေးဘူးလားခင်ဗျအဲ့လိုမျိုးကျွန်တော်ကွန်မြူနီတီဖက်ရှင်ကိုအရန်လေးစားတယ်ဘာလို့လဲဟေးစားစရာမရှိတာကျွန်တော်တို့နေစရာမရှိလို့သူများနိုင်ငံမှာလာပြီးနေရတာကျွန်တော်တို့ပတ်စပို့ကလည်းကျွေးတင်တာကကျွန်တော်တို့သူများနိုင်ငံမှာခက်ခက်ခဲလာပြီးအလလိုရတာကျွန်တော်တို့ဟုတ်တယ်မလားလက်ကုံနဲ့အဖေအမေကိုပတ်စံမပုတ်ပေးရတာကျွန်တော်တို့ဟုတ်တယ်မလားဒါပေမဲ့ကုမ္ပဏီပိုင်ရှင်မှာအဲ့လိုမျိုးမရှိဘူးကုမ္ပဏီပိုင်ရှင်ကလစာကောင်းပြီးသားချမ်းသာပြီးသားဟိုနေဖို့စားဖို့အစင်တိလုံးဝရှိပြီးသားသူများနိုင်ငံကိုတွားပြီးအလလုတ်စရာမလိုဘူးဒါပေမဲ့စစမိုးစီးပွားနဲ့ပတ်သက်ပြီးသူအမြဲတမ်းမျှဝေတယ်ကူညီတယ်ကုမ္ပဏီပိုင်ရှင်အမြဲတမ်းယုံလာတယ်ကျွန်တော်မရှိရုံမှဆိုအမြဲတမ်းတွေးရတယ်အဖွဲ့စီနဲ့အမြဲတမ်းအနီးကပ်ဆုံးမှရှိတာဖြစ်လို့ပြဿနာခက်ခဲတွေကိုနောက်ကြားမှတည်ရတဲ့ဆိုမျိုးလုံးဝမဖြစ်ဘူးကုမ္ပဏီပိုင်ရှင်က
ကျွန်တော်အမြဲတမ်းအဖွဲ့အစည်းနဲ့အနီးကရှိတာအမြဲတမ်းအလုပ်ထဲမှာရှိတယ်ပင်ပန်းခါနေကျွန်တော် CEO လို့ဆိုလို့ရှိရင်လည်းတူပဲနော်ဟိုတင်နာမှာတွားတယ်ဒီတင်နာမှာတွားတယ်ကျွန်တော်ပြီးခဲ့တဲ့တနေ့ကတင်နာတက်တယ်နေ့ပါတီတစ်ခါလည်းတွားတယ်မိုးလီနောက်နေ့ချင်းမှရောက်ပြီချင်းမှရောက်ပြီကျွန်တော်လည်းပဲအိမ်နေညချင်းပဲနေ့ပါတီတွားနေ့ပါတီချင်းချင်းတွားကျွန်တော်ချင်းမှတွားတယ်ကျွန်တော်အရင်လေးစားတယ် CEO တို့အိုးတို့ရဲ့နေ့စဉ်နေ့စဉ်နေ့စဉ်လုပ်ငန်းအချိန်စီမံခန့်ခွဲမှုနေ့တိုင်းရစပဲကျနာမနေ့ကခွိုင်းပွဲပြီးသွားလို့တနင်္လာနေ့ကနားရမလားမနားရဘူးသူ့မှာချားသလုံးရှိနေတယ်သူ့မှာကော်ဖီဆိုင်ဖွင့်ပွဲတွေရှိတယ်ချားအလုပ်တွေရှိတယ်ဆိုတော့အမြဲတမ်းတည်နေတယ်လူအများကိုကူညီဖို့လူအများကိုမျှဝေဖို့သူအမြဲတမ်းပလန်တွေရှိနေတယ်ဆိုတော့ကျွန်တော်မိတ်ဆွေများအလိုပြပေးစေချာကျွန်တော်တို့မှာဆိုရင်ပို့ပြီးရှိဖို့မလိုဘူးလားမလိုရှိဖို့လိုတယ်ဟာလာစားဖို့မရှိတာကျွန်တော်တို့လေသူမြန်နိုင်ငံမှာလာပြီးမိဝေဖောက်ဝေလှုပ်နေတာကျွန်တော်တို့လေကျွန်တော်ဆိုရင်ပူပြီးလှုပ်တင်တယ်ကျွန်တော်ပူပြီးရှိတင်တယ်နော်ဆိုကျွန်တော်ဒီနေ့ဒီနေရာမှာအလုပ်လာလုပ်တဲ့နေရာမှာလူအများကိုကျွန်တော်မျှဝေပြီးလက်ဆင့်ကမ်းပြီးတင်ပြဖို့ဒါတွေအရန်လိုတယ်ကျွန်တော်ဒီမှာမျှဝေတက်တဲ့နှလုံးသားမရှိဘူးဆိုရင်တွေ့လို့ကျင်တဲ့အောင်မြင်မှုမရဘူးလူများကိုကူညီခြင်းစိတ်လူများကိုကောင်းမွန်တဲ့ရတဲ့ကိုမျှဝေပေးခြင်းတဲ့စိတ်မရှိဘူးဆိုရင်ကိုတိုးတက်လာအောင်လုပ်ဖို့လုံးဝမဖြစ်နိုင်ပါဘူးနော်ဒါအရင်လိုပါလေဆိုတော့ဒီကနေ့ပြန်သွားမယ်ကိုတိုးတက်လာအောင်လုပ်မယ်ကိုတိုးတက်လာအောင်လုပ်မယ်ငါလူအများကိုမျှဝေပေးနိုင်အောင်လုပ်မယ်ရမလားမှန်ပါပြီကျွေးမဆွေများအလုံးပြပြပေးစေချင်တာကိုတိုးတက်လာအောင်လုပ်တဲ့နေရာမှာအရှိမကျွန်တော်ပြောခဲ့လိုမျိုးပဲလူအများကိုမျှဝေပေးဖို့အရင်လိုတယ်သူများကိုမျှဝေပေးတာကိုတိုးတက်ဖို့ဖြစ်တယ်ဆိုတော့ကုမ္ပဏီပိုင်ရှင်အမြဲတမ်းပြောတဲ့စကားတစ်ခုဒီနေရာမှာပြောပေးစေချင်တယ်အဲ့ဒါကဘာလဲဆိုရင်ကိုဘယ်လောက်ယူလာနိုင်လဲဆိုတာတည်းကိုဘယ်လောက်ပေးနိုင်လဲဆိုတဲ့ပုံမှာမူတည်ပြီးကိုဘဝပြောင်းလဲပါတယ်ခင်ဗျဆရာပြန်သွေးမယ်တို့ကျွန်တော်ကဒီနေ့လာပေးတာပါကျွန်တော်ဒီနေ့လာပေးတာပါမိတ်ဆွေတို့ကလာယူတာပါနော်ကိုအမြဲတမ်းသူများစီကပဲယူဖို့ရှိနေသမျှကိုစီမှာနေမယ်နေမယ်နော်ဒီနေ့ကိုဘယ်လောက်ယူနိုင်လဲဆိုတော့ကိုဘယ်လောက်ပြန်ပြီးပေးနိုင်လဲဒီနေ့ကိုဘသူကိုမှမမျှဝေပေးဘူးဘသူကိုမှမျှဝေပေးဖို့ကိုမစင်စားဘူးနော်တကူရှိရင်တကူပေါ့နည်းနည်းရှိရင်နည်းနည်းပေါ့ဘာမှမရှိဘူးဆိုလို့ကိုမှရှိတဲ့စိတ်ထခွန်အားလေးတွေမျှဝေပေးပေါ့မလားကိုမရှိတဲ့ရတဲ့ကိုကိုမျှဝေပေးတယ်လက်ဆင့်ကားပေးတယ်ပတ်ဝန်းကျင်ကိုကိုပေးတယ်ကိုမြညာပေးတာနဲ့မျှကိုပြန်ရတာများလာမယ်နော်ကျွန်တော်တို့စီမှာရလက်ကောင်းတယ်ကျွန်တော်ရလာမှာပေါ့ဟုတ်တယ်မလားဆိုတော့ကျွန်တော်ခန္ဓာကိုယ်ရဲ့အတွင်းပိုင်းထဲမှာမျှဝေတက်တဲ့စိတ်တွေမျှဝေခြင်းတဲ့စိတ်တွေမရှိသေးဘူးဆိုရင်ကိုယ်နေပိုင်ရှင်ပြောတဲ့စကားကိုတော့ပြန်နားထောင်လို့ဖိုင်နိုင်စမ်းလို့ဖိုင်တော့ကျွန်တော်ရဲ့ခန္ဓာကိုယ်ရဲ့အတွင်းပိုင်းကိုပြန်ပြီးတိဆောက်ရအောင်မယ်ကျွန်တော်ခန္ဓာကိုယ်ရဲ့အတွင်းပိုင်းကိုပြန်ပြီးစစ်ဆေးရအောင်မယ်ဆိုတဲ့အတွေးမျိုးပြန်စဉ်းစားငါရဲ့စိတ်နှလုံးသားဘယ်လိုပုံစံမျိုးရှိနေလဲငါရဲ့ခွန်လွတ်စိတ်ဘယ်လိုပုံစံမျိုးရှိနေလဲငါရဲ့စိတ်ကဘယ်လိုခံစားချက်မျိုးတွေဖြစ်နေလဲသူများကငါမမျှဝေပေးရှင်ဘူးလားဒါဆိုရင်မရဘူးအဲ့လိုမျိုးပြန်စဉ်းစားမယ် Okay ဆိုတော့အားလုံးပေါ့ဒီနေ့ကျွန်တော်ပညာသင်ပေးတာပြီးတော့ပြီအားသာကြတော့ပါနော်အာတတအိမ်ငိုက်နေကြလို့နော်ပညာသင်ခဲ့တဲ့ချိန်မှာကိုအိမ်ငိုက်တယ်ဆိုရင်လက်ထောင်ကြည့်ပါဦးဒါပါကြီးမထောင်နေတော့မဟုတ်ဘူးဘောအဆက်ခွာရလို့ဖြစ်နေအောင်ပဲအာမယောင်မယောင်မယောင်ငါဒီနေ့ငါပညာသင်လိုက်ရတာရက်လက်တွေအများကြီးရမယ်လို့ယုံကြည်သူလက်ထောင်ကြည့်ပါဦးဟိုးအရန်တော်တယ်ခင်ဗျာဒီနေ့ငါပညာသင်လိုက်ရတာငါကောင်ငါစစ်တဲ့ခွန်အားတွေကိုအထွေးခေါ်တွေကိုအများကြီးရတော်လို့ခင်ဗျာလက်ထောင်ကြည့်ပါဦးโอ้โหอายันต่อเลยครับเนี่ยสรุปทีนี้ปัญญาเนี่ยก็งาเตจาบ่เปลี่ยนต้มพี่ลงมายัดละติยอมเปลี่ยนพี่ลุกสอนมาแล้วตัวละลองจิบ่โอ้นะทีแรกก็นี่ซะพี่รอบางาลูอะเหมียวโกเปลี่ยนเลยพี่เหมียวเวไปแม้อควรันไปแม้งาเหมียวๆอยู่บ่ด้วยงาเหมียวๆไปพี่รอบมางักโกงาไอ้ชิเนี่ยโตแตกลาออกลงมาแล้วตัวละลองจิบ่โอ้โหละก็จังเจ๊ๆเลยครับเนี่ยอายันต่อว่าเลยสรุปအားလုံးလည်းပြပြပေးစေချင်တာကကိုတိုးတက်လာအောင်လို့ကိုပြောလာအောင်လို့နော်တကူပြောစေချင်တယ်ဒါကျွန်တော်မှဆိုလို့ရှိရင်ကျွန်တော်အမြဲတမ်းခံယူချက်ရှိတယ်
ကျွန်တော်တိလာတယ်လည်းမြတ်ကျွန်တော်အောင်မြင်တယ်လည်းမြတ်ကျွန်တော်လူအများကိုကူညီဖို့လက်ဆင့်ကမ်းဖို့မျှဝေဖို့ကျွန်တော်အမြဲတမ်းစဉ်းစားတယ်ဆိုတော့ကျွန်တော်ရဲ့အထက် upline တွေရှိတယ်နော်အရင်လေးစားဖို့ကောင်းတယ်ကျွန်တော်ရဲ့အထက်နီးပြကောင်းဆောင်တွေရှိတယ်ကျွန်တော်နောက်မှာကျွန်တော်ရဲ့ downline တွေလည်းရှိတယ်ကျွန်တော်မှဆိုခံချက်တခုရှိတယ်အထက်အောက်ခြေစမ်းမှုလို့ခေါ်ပါတယ်ကျွန်တော်ကိုလက်ကမ်းထားပေးတယ်ကျွန်တော်ရဲ့နီးပြကောင်းဆောင်တွေရှိတယ်ကျွန်တော်ကိုအမြဲတမ်းလက်မလွတ်ဘူးအမြဲတမ်းဆွေးထားတယ်ကျွန်တော်အောင်မြင်ချင်တာဖြစ်လို့ကျွန်တော်တို့ရဲ့လက်ကိုလုံးဝမလွတ်ရဘူးဆိုတဲ့ခံယူချက်မျိုးကျွန်တော်အမြဲတမ်းထားတယ်။ကျွန်တော်ကိုယုံကြည်ပြီးလိုက်လာခဲ့တဲ့ downline တွေလည်းရှိတယ်။အဲ့ဒီ downline တွေရဲ့လက်ကိုဘယ်တော့မှလက်တွဲမလွတ်ရဘူးဆိုတဲ့ခံယူချက်မျိုးဆုံးဖြတ်ချက်မျိုးကျွန်တော်မှအမြဲတမ်းရှိတယ်။နော်။ဘာလို့လဲ?တို့တွေကျွန်တော်စီမှာလာပြီးအထာတာပတ်စံတွေမှမဟုတ်တာ။တို့ရဲ့အနာဂတ်တွေတို့ရဲ့မျှော်လင့်ချက်တွေတို့ရဲ့ဘဝတွေလာပြီးအထာတာကိုဆိုတော့ကျမေးချင်များအလုံးနဲ့ပြပပေးချင်တာကိုတနေ့အောင်မြင်လာခဲ့တဲ့အခါမှာကိုကိုလမ်းပြသွင်တင်ခဲ့တဲ့ခေါင်းဆောင်တွေကိုဘယ်တော့မှမမေ့ဘဲနဲ့ကိုကိုယုံကြည်ပြီးတော့မှကိုကိုလာပြီးလက်တွေ့ပြီးကိုစီမှာလာပြီးပုံအပ်ထားတဲ့တို့ရဲ့ဘဝတွေမျောလင်းချက်တွေရှိတဲ့လူတွေကိုဘယ်တော့မှလက်တွေ့မဖြုတ်ပါဘူးလို့ခရီးပေးနိုင်မလားခင်ဗျာအရင်ရေးကြည့်ပါလေဒါကိုရဲ့လုံးဝအင်ဂျီပါကိုရဲ့ဆုံးဖြတ်ချက်ပါတပီးဆုံးဖြတ်ချက်ရှာမယ်ဒီကနေစပြီးတော့မှကို down line နဲ့ကိုစီမှာလာပြီးအထာတာပတ်စံမဟုတ်ဘူးเนาะပတ်စံ1400တို့လာအထာတာမဟုတ်ဘူးတို့မျောလင်းချင်းတွေတို့ဘဝတို့အနာဂတ်တွေကိုစီမှာလာအထာတာဖြစ်ပါတယ်ကြောင့်မို့ကိုအောင်မြင်လာတဲ့ခါမှာကိုဘယ်တော့မှတို့ကိုလက်တွေမဖြုတ်နဲ့အမြဲတမ်းဆွဲခေါ်ပေးကျွန်တော်အရင်ယုံကြည်တယ်တစ်တပင်ကောင်းရင်ငှက်တောင်းနားလို့ရတယ်မိတ်ဆွေပြောင်းလဲပေးလိုက်တဲ့လူတယောက်မိတ်ဆွေကြောင့်အတွေးခေါ်ပြောင်းလဲသွားတယ်မိတ်ဆွေကြောင့်စိတ်တခုရရသွားတယ်မိတ်ဆွေကြောင့်ဘဝပြောင်းလဲသွားပြီးအောင်မြင်မှုရသွားတဲ့သူတယောက်ကသူတိုင်းမနေပါဘူးမေဆွေပေးခဲ့တဲ့အခွင့်အလမ်းမျိုးကိုလူပေါင်းများစွာရဲ့လူပေါင်းများစွာရဲ့ဘဝတွေကိုပြန်ပေးမယ်လူပေါင်းများစွာကိုလည်းသူတို့ဘဝတွေပြန်ပြီးပြောင်းလဲအောင်ကူညီလာလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ဆိုတော့ဒါဟာအရင်ကြီးတဲ့ဆုံးချက်တစ်ခုဖြစ်ပါတယ်เนาะအရင်အရေးကြီးတဲ့လက်ဆောင်ချက်တစ်ခုဖြစ်ပါတယ်เนาะကိုတိုးတက်လာအောင်လုပ်ရင်းနဲ့ဒီနေ့ကိုကပြန်လဲရရှိတဲ့ဇာတ်လက်တွေကိုလူအများကိုပြန်လဲမျှဝေပြီးတော့မှအောင်မြင်မှုပန်းတိုင်စီကိုတူတူသွားကြမယ်လို့ပြောကြချင်ပါတယ်ခင်ဗျာThank you.